ယနေ့သာသနာတော်နေ့2559ခုနှစ်ကောဇာတက္ကရေ1385ခုနှစ်တဇောင်းမုံလပြည့်ကျော်6ရက်နေ့ညမန္တလေးမြို့ကြည်ကြီးတကောမြို့နယ်စလုံးရက်ကလမ်း60ဧလံဖတ်ပြီးစိတ်ကွင်းအတွင်ဆင်ញံခြင်းပါကြည့်လို့အပ်သည်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဥမြင့်ဆွေဒေါခင်နှင်းဆွေသာဟူဆွေလိုင်မြင့်တမီးမကင်ဆွေမြင့်ဟပ်ပီစကိတ်ကွင်းမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင့်ပါကြည့်လို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဗုဒ္ဓဟောကြားဆုံးမစကားအမည်ရသည့်တရားတော်ဒိဋ္ဌိတရားတော်ရဲ့အမည်ကဒီတစ်ခေါက်လောက်ပြောကြည့်ပါဦးဗါရဲလေဗုဒ္ဓဟောကြားဆုံးမစကားအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သသင်ကြားပေးမှဖြစ်ပါれ။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်။လင်္ကာလေးများဆိုသေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာဗုဒ္ဓဂုံဤစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာသံဃာဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာသံဃာဂုံကြီးစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါ၏ဖရာကေရဏမြတ်သုံးပါးကိုစစ်ခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ပါတယ်လေ
ဗုဒ္ဓဟောကြားဆုံးမစကားတဲ့အဲ့ဒီတရားကောင်းသေးရဲ့အောက်မှာတို့သူတော်စင်တို့ဟာဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၄ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1အကုသိုလ်10ပါတဲ့ပါ10ပါနောက်နံပါတ်1ကကုသိုလ်10ပါတဲ့ပါ10ပါနောက်နံပါတ်3ကစိတ်ဓာတ်မဖြူစင်ခြင်း5ပါတဲ့ပါတယ်လေနောက်နံပါတ်4ကစိတ်ဖြူစင်အောင်ပြုလုပ်နေ5ပါတဲ့ပါတယ်လေအလုံးပေါင်းတော့ဘယ်နှချက်အဲ့ဒီလေးချက်ကိုယနေ့ညကြွရောက်လာကြတဲ့အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တာသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့ခိုက်တံကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမလဲအေးတရားပွဲတွေကျင်းပပြီးတော့တရားနာကြားကြခြင်းသည်ဘာရှာဖွေတာလဲပြောရင်ဘာသာရေးဘုဟုတ္တရှာတာဘာရှာတာဘာသာရေးဘုဟုတ္တရှာတာလောကမှာဘုဟုတ္တနှစ်မျိုးရှိတယ်တဲ့ဘယ်နှမျိုးအေးဘုဟုတ္တနှစ်မျိုးရှိတယ်နံပါတ်1ကတော့လောကီဘုဟုတ္တပြောကြည့်ပါလောကီဘုဟုတ္တဧတုသူတော်စင်များလောကီဘုသူတ္တတွေကိုဘယ်နေရာတွေကရနိုင်တယ်လဲလို့ပြောရင်အစိုးရကနေခုဖွင့်ထားတဲ့စတိတ်ကျောင်းတွေ University တွေကောလိပ်တွေအဲ့ဒီနေရာတွေအသီးသီးကနေပြီးတော့လောကီပညာတွေမရနိုင်ဘူးလားအေးလောကီပညာတွေရနိုင်တယ်ဒီနေ့ခေတ်ဒီနေ့ခါမှာကျတော့ပို့ပြီးတော့တုသူတော်စင်များပညာရက်တွေကိုလွယ်လွယ်ကူကူစီးပွားလို့ရတယ် private school တွေရှိတယ်အဲ့ဒီနေရာတွေမှာတိတန့်ကျောင်းတွေမှာတက်ပြီးတော့တဖြည်းဖြည်းနဲ့ကိုယ့်ရဲ့လောကီဘုသူတ္တခင့်နဲ့လူနဲ့ပြတ်မသွားအောင်လောကီဘုသူတ္တရှိတဲ့နဲ့ပါတယ်လေခင့်နဲ့လူနဲ့ပြတ်မသွားအောင်လောကီဘုသူတ္တတွေရှိတဲ့နဲ့အေးဒီခေတ်ထဲမှာကြည်လိုက်ရင်သူတို့ဘာရဲ့နိုင်ငံတွေမှာလည်းပဲရုံးကန်လှုပ်ရှားနေတဲ့လူငယ်တွေမရှိဘူးလားအေးသူတို့ဘဝအတွက်ရုံးကန်နေတယ်ခုဦးစင်းလို့နန်းနေတဲ့ထိုင်းနိုင်ငံဆိုဘယ်ပုံစံမျိုးဘဝကိုရုံးကန်နေကြသလဲပေါ့နောက်ကြီးပွားတိုးတက်နေတဲ့နိုင်ငံတွေကိုအတုခိုးရင်စင်ကာပူနိုင်ငံလူငယ်တွေဘလို့လှုပ်ကြသလဲဘယ်လိုတိုးတက်သလဲနောက်တစ်ကဘာလုံးနဲ့ခြုံပြီးတော့ကြည့်ရင်နည်းပညာပိုင်းတွေမှာဘာတွေတိုးတက်လာသလဲဘယ်အရာတွေမှာတဖြည်းဖြည်းနဲ့တိုးတက်လာမှုတွေရှိသလဲလို့တို့သူတော်စင်များခစ်သေးမှာလောကီဘုသူတ္တရှာဖို့မလိုလားအေးလောကီဘုသူတ္တရှာမယ်ဆိုရင်ဒီခစ်သေးမှာလူငယ်ဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်အင်တာနက်သုံးပေးသင့်တယ်ပေါ့နော်ဘာသုံးရမလဲအင်တာနက်သုံးပေးရမယ်အင်တာနက်သုံးပြီးတော့ကိုလူချင်းနဲ့အကြောင်းအရာလေးတွေကိုအင်တာနက်ထဲမှာဝင်ပြီးတော့တို့သူတော်စင်များအင်တာနက်သုံးတဲ့နေရာမှာလည်းပဲ Facebook လောက်တို့ GTalk လောက်တို့ဒီလောက်သုံးတာမဟုတ်ဖဲနဲ့ Google တွေကိုဝင်ပြီးတော့စနစ်တကျနဲ့ကိုလိုချင်တဲ့အကြောင်းအရာလေးတွေကိုအဲ့ဒီမှာရှာဖွေလို့ရတယ်ခုဦးစင်းတို့ဘုန်းကြီးဘဝတွေမှာဆိုရင်ငကိုယ်တုံးကအင်္ဂလိပ်လိုရေးထားတဲ့စာအုပ်စာတန်းကမြန်မာနိုင်ငံမှာတော်တော်ရဖို့ခဲယဉ်နေပေါ့ဒီကထဲရောက်သွားရင်အလွယ်တကူ article ရကြင်သလားPDF ဖိုင်နဲ့ရကျင်တာလား dump paper ရကျင်တာလားသီးသစ်တင်ထားတာရကျင်တာလား research paper သုတေသနလုပ်ထားတာတွေရကျင်တာလားကိုလိုချင်တဲ့ paper တစ်ခုအကြောင်းအရာတစ်ခုကိုဥပမာအဖြစ်ဦးဇင်းတို့ဘုန်းကြီးဘဝမှာဘုရားဘာသာမှာရှိတဲ့တရားအထုတ်နေစနစ်တွေလို့ကိုကသိကျင်ရင် Google ကိုဖွင့်ပြီးအဲ့ဒီထဲမှာ PDF ဖိုင်နဲ့ရကျင်နေဆိုရင် PDF of meditation and Buddhism ပေါ့ဘုရားဘာသာမှာရှိတဲ့တရားအဲ့ရမျိုးလေးရိုက်ထည့်လိုက်တာနဲ့အဲ့ဒီမှာအလွယ်တကူနဲ့ဖိုင်လေးပြုတ်ကြပြုတ်ကြပြီးတော့အဲ့ဒါတွေကိုသေသေးချာချာ print out လုပ်မယ်
နော်ပရင်ထုတ်မယ်ပြီးရင်ဖတ်မယ်တိတိကျကျဖိုင်လွယ်လေးတွေလုပ်ထားပြီးတော့ကိုလိုချင်တဲ့အကြောင်းအရာတွေကိုဒီနှစ်ခေတ်ဒီနေ့ခါမှာအလွယ်တကူအင်တာနက်ဆက်မျက်နှာတွေမှာရှာလို့မရဘူးလားရတယ်အဲ့ဒါကြောင့်လူငယ်ဖြစ်တဲ့ပုဂ္ဂိုလ်သည်အဲ့ဒါမျိုးလုပ်ငန်းတွေကိုလည်းပဲစွန့်နိုင်တယ်မရအဲလုပ်ဖို့လိုတယ်ပေါ့ခုဒီနေ့ခွင့်ရတဲ့ဒီကွင်းဆိုလို့ရှိရင်လည်းပဲတို့သူတော်စင်များစိတ်အပန်းဖြေမှုအတွက်လည်းပဲဒါရှိတဲ့နယ်ပေါ့နော်တစ်ဖက်ကအခုဒီဘက်ကပိုင်ရှင်တွေကိုဥစဉ်တို့ဗာလေးတွေနောင်များအစဉ်တပြေဖြစ်ရင်လှုပ်စေခြင်းတလဲလို့ပြောရင်အင်တာနက်စင်တာလေးပေါ့နော်ဒီဘက်မှာအင်တာနက်ကဖီလေးဖွင့်ပေးလို့ရှိရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့ခေတ်လူငယ်ဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီမှာပညာရေးရပြန်လဲအဲ့ဒီမှာပညာရေးကိုလှုပ်လို့ရဒီဘက်ကနေပြီးတော့စိတ်တွေနွမ်းလာတယ်အာကစားနဲ့ဒီဘက်မှာကြော်ပြင်းမယ်အဲ့ဒါမျိုးလေးဖြစ်ပြီးတော့စင်တာလေးလုပ်မယ်ဆိုရင်နှစ်ဖက်ကတစ်ဖက်ကလည်းအင်တာနက်သုံးမယ်တစ်ဖက်ကလည်းပဲအာကစားအတွက်လုပ်မယ်အဲ့ဒါမျိုးလေးနဲ့သွားမယ်ဆိုရင်ဦးဇင်းတို့ရဲ့လူမျိုးသူတော်ဘာတွေနဲ့ရင်ပေါင်းတန်းပြီးလိုက်မှသေးကြတယ်ပေါ့အဲ့ဒါကြောင့်လူငယ်ဖြစ်တဲ့ပုဂ္ဂိုလ် open minded ထားထားဖို့တော့လိုတယ်အမြင်ကျေဖို့လိုတယ်ဘာလို့လဲအမြင်ကျေဖို့လိုတယ်အမြင်ကျဲတယ်ဆိုတာကအမြင်ကနေရင်ထိုင်ရင်မကျဲဘူးပေါ့ဘလို့လုပ်ပြီးမှရတယ်လဲပြောတော့ general knowledge ရှိမှအမြင်ကျဲတာအထွေထွေဘုသူတ္တရှိရမယ်တဲ့ပါရှိရမယ်အထွေထွေဘုသူတ္တရှိရမယ်အထွေထွေဘုသူတ္တတွေကိုကဏ္ဍစုံနေမှာအခုလူငယ်ဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်ကိုသိကျင်တဲ့အကြောင်းအရာတွေကိုစီးပွားရေးလုပ်နည်းတွေကသာအင်တာနက်တွေမှာဘလောက်ကြီးကောင်းတယ်လဲလို့ပြောရင်ဥပမာအားဖြင့်ကိုကလက်သမားလုပ်ငန်းလုပ်တယ်ဆိုရင်အဲ့ဒီမှာကာဖင်တာလို့ရိုက်ချဲလိုက်တာနဲ့အများကြီးအဲ့ဒီမှာအလွယ်တကူနောက်ဒီဘက်ကကိုကပယံလုပ်ငန်းဆိုရင်အုပ်စီတာတွေဆိုရင် brick layer ဆိုဒီလောက်ရိုက်ချဲလိုက်တာနဲ့ပယံနဲ့ပတ်သက်လို့နော်ဒီဘက်က technology ဘိုင်းတွေနဲ့ပတ်သက်လို့သိကျင်ရင်လည်းပဲအဲ့ဒီထဲမှာရိုက်ချဲပြီးတော့အလွဲတကူနဲ့ဒီခေတ်ထဲမှာကဘာကြီးဟာယွာကြီးလို့ဖြစ်နေကြတာ။ဘာလဲလဲ။ကဘာကြီးဟာယွာကြီးလို့ဖြစ်နေကြတာ။တနိုင်ငံမှာဖြစ်တဲ့အကြောင်းအရာကိုတနိုင်ငံကအခုစမိနစ်ပိုင်းအတွင်းနဲ့အကုန်ထိုးပြီးတော့အကုန်ဝင်နေတာ။ဟုတ်တယ်မို့လား။အဲ့လိုမျိုးခေတ်ထဲမှာဦးဇင်းတို့နိုင်ငံသူနိုင်ငံသားသည်ကဘာကြီးနဲ့ဆက်သွယ်မပြတ်သင့်ဘူးပေါ့။ကဘာကြီးကရှေ့သွားပြီးတော့ဦးဇင်းတို့ကအရာရာမှာအကုန်စိမ့်နေရင်အခုခေတ်ထဲမှာဆိုရင်အင်တာနက်နဲ့စိမ့်ရင်ကိုကလူကတော်တော်နောက်ကျကျန်ခဲ့တယ်။အဲ့ဒီအင်တာနက်နဲ့တွဲပြီးတော့လူတွေမှာနောက်ထပ်သိတဲ့ရှိတဲ့နာတွေက iPad လေးတွေပေါ့နော်။ဒီခေတ်ထဲမှာ iPad တော်တော်များများသုံးသင့်တယ်။ iPad မှာဆိုရင်ဘာတွေအသာချက်ရှိသလဲဆိုဥစဉ်တို့ကဘုန်းကြီးဘဝဘုန်းကြီးတွေမှာစာပေတွေကိုလေ့လာကြတဲ့အပိုင်းမှာစာပေကိုလေ့လာပြီးတော့အဲ့ဒီဘာသာပြန်ကိုရကြရင်စာအုပ်သီးသန့်နဲ့နေတရာစာအုပ်ဆိုပြီးတော့သီးသန့်နှစ်အုပ်ရှင်ပြီးတော့ဒီဘက်ကမူရင်းပါဠိတစ်ဖက်ကကြတော့နေတရာဘာသာပြန်အဲ့ဒီနှစ်ခုနဲ့ရှင်ပြီးတော့ဦးဇင်းတို့ဒီစာပေတွေကိုလေ့လာကြရတာရှိတယ်ဒီနှစ်ဖြစ်ဒီနှစ်ခါကြတော့အဲ့ဒါမျိုးမဟုတ်တော့ဘူး iPad ရဲ့အစွမ်းကြောင့်မို့အဲ့ဒီ iPad ထဲကိုဦးဇင်းတို့ရဲ့ပါဠိတော်အထက်ကရာတီးကားတွေအကုန် install မောင်းထည့်ထားအဲ့ဒီထဲမှာအကုန်ရောက်နေပြီးတော့စာတစ်ခုကိုဦးဇင်းတို့ကရကျင်နေဆိုရင်အဲ့ဒီမှာစဆိုတဲ့နေရာ box ကနေဝင်ပြီးတော့ကိုလိုချင်တာကိုရိုက်ထည့်လိုက်ဥပမာနတ်တွေအကြောင်းသိကျင်နေဆိုရင်ဒေဝါလို့ရိုက်ထည့်လိုက်တာ ਨੇ အဲ့ဒါနတ်တွေအကြောင်းနဲ့ပတ်သက်လို့ဒေဝါရှိသမျှပါဠိတော်အထက်ကရာအပြီးကအကုန်ဝင်ပြီးရှားပြစက်ကအဲ့ဒီမှာရှားပြပြီးတော့ reset ထုတ်ပြီးတယ်ဘယ်မှာကြည့်ပါဘယ်မှာကြည့်ပါဘယ်မှာကြည့်ပါ ਨੇ အလွယ်တကူဖြစ်သွားအဲ့ဒါမျိုးဖြစ်ပြီးတော့သူတို့ကိုဖွင့်ကြည့်လိုက်လို့အဲ့ဒီမှာဘာသာပြန်မှုရာကိုကအခက်ခဲတွေ့နေတယ်ဘာသာမပြန်နိုင်ဘူးဆိုရင်အဲ့ဒီမှာဘာလုပ်လိုက်တော့ဆိုတော့လက်လေးနဲ့အဲ့ဒီကိုမသိတဲ့စကားလုံးပေါ်ကိုလက်ညှိုးနဲ့ထောက်လိုက်ထောက်လိုက်တာနဲ့ပြန်ဘာပြုတ်ကြအဘိဓမ္မပြုတ်ကြအဘိဓမ္မပြုတ်ကြလာပြီးတော့ဒေဝါဆိုရင်အဟိုဘက်ကတန်းပြီးတော့ပြထားတယ်နတ်အင်္ဂလိပ်လိုလည်းအောက်ကဒေဒီတန်းပြီးတော့လှုပ်ပေးထားတယ်အဲ့ဒါမျိုးအင်္ဂလိပ်လိုရခြင်းလေနော်အဆင်ပြေတယ်မြန်မာလိုလည်းပဲအဆင်ပြေတယ်အဲ့ဒါကြောင့်မို့ဒီခေတ်ထဲမှာဒုသူတော်စင်များလွယ်လွယ်ကူကူနဲ့ဘုသူတ္တရစရာတွေအများကြီးမရှိဘူးလားအေးအဲ့ဒါကြောင့်မို့အဲ့ဒီဘုသူတ္တဘိုင်းတွေကိုလောကီဘုသူတ္တကျွယ်ဝလေးလေး
တို့သူတော်စင်တို့လောက်ကင်စားတော့တဲ့နေရာမှာအထောက်ကူရလေလေပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့လောကီဘုဟုတ္တရှိရမယ်ဘာဘုဟုတ္တလောကီဘုဟုတ္တရှိရနောက်သူနဲ့တွဲပြီးတော့ရှိတဲ့နဲ့ဘုဟုတ္တကျတော့လောကုတ္တရာဘုဟုတ္တတဲ့ဘာဘုဟုတ္တအေးဒီဘက်ကဘာသာရေးဘုဟုတ္တပြောတာ religious general knowledge ကိုပြောတာဘာသာရေးဘုဟုတ္တလည်းပဲလိုအပ်တယ်ဘာသာရေးဘုဒ္ဓတရားမှာလေကုသိုလ်ကပါအကုသိုလ်ကပါဘဝတန္တရာလဲတာကပါဘာကြောင့်လဲနေတာအဲ့လိုဆိုစိတ်ဓာတ်တွေမြင်နွမ်းတာကဘယ်ဟာစိတ်ဓာတ်တွေဖြူစင်အောင်ကြတော့ဘယ်ဟာနဲ့လှုပ်ယူမှရမယ်အဲ့ဒီစနစ်တွေကိုဘာသာရေးမှာပြထားတာမရှိဘူးလားအေးဘာသာရေးမှာပြထားနောက်စီးပွားရေးလှုပ်ကြတဲ့နေရာတွေမှာလည်းပဲဘယ်လိုစီးပွားရေးတွေလှုပ်တာပိုကောင်းနေဒါမျိုးတွေပြတာမရှိဘူးလားအေးဥပမာအပြင်ခုတို့သူတော်စင်များဒီမှာကစားခွင်နော်တန်တန်ရှင်းရှင်းနဲ့ဒီမှာစီးပွားရေးလုပ်ရဒီဟာမျိုးမဟုတ်ဖဲနဲ့ကိုကနေပြီးတော့အကောင်ပလောင်လေးတက်တဲ့ယုံတယုံသာထောင်လိုက်ရင်မနှက်ခင်းလင်းတာနဲ့တပြိုင်ညာတက်နေရတာမရှိဘူးလားအေးတက်နေရတာရှိတဲ့သွေးတန်ရဲရဲနဲ့ငွေရတာချင်းဒူတောင်မှတစ်ဖက်ကတန်တန်ရှင်းရှင်းရတစ်ဖက်ကရတဲ့ဟာကသွေးတန်ရဲရဲနဲ့အကောင်ပလောင်လေးသေးပြီးမှကိုကရတို့သူတော်စင်တို့လက်ထဲမှာငွေကင်ထားတာချင်းတူပေမဲ့ငွေဖြစ်ပေါ်လာပုံချင်းတူကြရလားမဟုတ်ပါဘူးအဲ့တော့ဟိုလည်းပဲကိုကနားလေထားဖို့လိုတယ်ပေါ့ဘာလို့လဲပြောရင်ဘဝကဒီတဘဝတည်းမဟုတ်ဘူးဒီဘဝပြီးရင်ဦးဇင်းတို့ကနောက်ဘဝနောက်ဘဝဆက်လက်ခြစ်တက်နေရတာမရှိဘူးလားတွားနေရအောင်ပါရမ်းတာမဖြစ်မချင်းတွားနေကြရအောင်အဲ့ဒါမျိုးတွားနေတဲ့အပိုင်းမှာလောကုတ္တရာဘုဒ္ဓတည်းအများကြီးလိုအပ်တယ်ပေါ့အဲ့ဒါကုသိုလ်ရှင်းနေအောင်သိရအောင်အကုသိုလ်ရှင်းနေအောင်သိရအေးဘာသာရေးနဲ့တို့ဘလို့လေးနေရင်ဘုကောင်းမယ်အဲ့လိုဆိုတဖက်ကလောကီဘုသူတ္တရှိရင်စီးပွားဖြစ်နိုင်တယ်လောကုတ္တရာဘုသူတ္တရှိရင်အကုသိုလ်နည်းနိုင်တယ်ဟုတ်တယ်မို့လားအဲ့ဒီနှစ်မျိုးနဲ့ရှင်ပြီးတော့ကိုဘဝကိုတို့သူတော်စင်များရှောက်လန်းဖို့လိုသလားမလိုဘူးလားအေးအဲ့ဒီတိုင်လေးကိုဘဝကိုရှောက်လန်းဖို့လိုအပ်တယ်ပေါ့အဲ့ဒါမျိုးလေးရှောက်လန်းပြီးမှတဖြည်းဖြည်းနဲ့ဒီဘဝတွေမှာကျင်လည်ရင်ကျင်လည်ရင်နောက်ဆုံးမှာဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်ထိမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်မို့ဘဝတစ်ခုပြီးဆောက်ကြတဲ့နေရာမှာအခုလူဘဝကြီးကြည့်ရင်တန်ဝေကရစရာတော်တော်ကောင်းမကောင်းဘူးလားကောင်းတယ်ဘဝမျိုးမျိုးဖြစ်နေကြအခုလူရယ်လို့လာဖြစ်ကြတယ်တယောက်နဲ့တယောက်တူရယ်လားမတူခုဥစဉ်တို့ဘဝနဲ့တို့သူတော်စင်တို့ဘဝကမတူကြဘူးအမျိုးသားဖြစ်တဲ့ပုဂ္ဂိုလ်တိုင်းသင်္ကန်းဝတ်ခွင့်မရှိဘူးလားရှိတယ်အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်တိုင်းဝတ်ခွင့်ရှိတယ်ဒါပေမဲ့အမျိုးသားတိုင်းသင်္ကန်းဝတ်နိုင်လားမဝတ်နိုင်ဘူးအေးအမျိုးသားတိုင်းသင်္ကန်းဝတ်ခွင့်ရတော့ရတယ်ဒါပေမဲ့ဝတ်ချင်စိတ်မရှိဘူးဘာကွာခဲ့တယ်လဲလို့ဘဝကံနေကွာခဲ့တယ်ဘာကွာခဲ့ဘဝကလုတ်ခဲ့တဲ့ကံတွေကွာခဲ့ကြတယ်ကံတွေကွာလာပြီးတော့ဥစဉ်တို့ရဲ့အမြင်နဲ့ဒုသူတော်စဉ်တို့ရဲ့အမြင်ကြတော့လေဒီနေရာမှာကွာသွားကြတယ်အေးလောကလူဘဝမှာနေတဲ့ပုဂ္ဂိုလ်ကလည်းပဲအိမ်အောင်ကြတယ်အိမ်အောင်ကြရင်သာသမီရှိမယ်သာသမီရှိတဲ့အတွက်ကြောင့်ဒီသာသမီတွေတဖြည်းဖြည်းနဲ့မြင့်တင်နိုင်ရည်သူလှုပ်ရှားရလောကလူတွေနေတဲ့အတွက်ကြောင့်လူလူသူသူနေနိုင်အောင်ကြိုးစားရဒါမျိုးတွေမရှိဘူးလားအေးသူ့ဝတရားကိုယ်တရားတွေရှိတယ်မိษွေဝတရားတွေအပေါင်းသင်ဝတရားတွေမရှိဘူးလားဒါတွေကိုလည်းပဲတို့သူတော်စင်တို့ထက်တွက်ပြီးတော့အများကြီးလှုပ်ရှားရတယ်ဥစဉ်တို့သာသနာပေါင်ရောက်သွားကြတယ်ပုဂ္ဂိုလ်ရဲ့အမြင်မှာကြတော့ဇနီးမယားနဲ့ပတ်သက်လို့ပြင်ပေးเสียဆင်ပေးเสียရှိလားမရှိဘူးဇနီးမယားမရှိတဲ့အတွက်ကြောင့်သမီးသားလည်းရှိရလားအဲ့ကြတော့ဒီဘဝမှာတွင်ကဒုက္ခကတယောက်နဲ့တယောက်တော်တော်ကွာနေတယ်ဟုတ်တယ်မို့လားအဲ့ကြောင့်မို့ဒုက္ခဒုက္ခဆိုတာဖန်တီးနေရင်ဒုက္ခကရှိနေတာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့သူ့ဘဝကိုယ်ဘဝအပြစ်ပြောတာတော့မဟုတ်ဘူးဒါပေမဲ့ဘဝတွေကတယောက်နဲ့တယောက်တူရဲ့လားအဲ့ဒါကြောင့်မို့ဥစဉ်တို့ဒီဘဝတွေမှာသင်္ကန်းဝတ်ဖြစ်ခြင်းဒီဘဝရဲ့လုံရက်တစ်ခုကြောင့်မဟုတ်ကြဘူးဘဝဘဝကဒီသင်္ကန်းနေနဲ့ဤကဲ့လို့ဒီဘဝမှာသင်္ကန်းဝတ်နဲ့ရနေတာမရှိဘူးလားကဲနောက်အမျိုးသမီးဘဝရတယ်အလုံးဟာဆရာလေးဝတ်ခွင့်မရှိဘူးလားဝတ်နိုင်ရလားမဝတ်နိုင်ဘူးဟုတ်တယ်မို့လား
အလဘသိပ်ပြီးတော့ကြိုက်တဲ့မိန်းကလေးတယောက်အနေနဲ့သဘင်ကိုအမျိုးမျိုးနော်ချောင်းလိုက်တွန့်လိုက်ကွေးလိုက်ကောက်လိုက်အယောင်အမျိုးမျိုးဆိုးလိုက်နာမျိုးတွေမရှိဘူးလားအဲ့ဒါမျိုးလုံနေတဲ့ခကြီးထဲမှာဒရုံအကုန်တုံးထားဖို့ဆိုတာတော်တော်ခဲရင်နဲ့ဟုတ်တယ်မို့လားဟိုဆိုးလို့ခြင်းသားကတရားရတာမရတာပါထားအများကြီးကြွားနေတယ်ဆိုတာလေးကိုပြောပြတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ကုသိုလ်ဘာကြောင့်လုံတဲ့တယ်လဲလို့ပြောရင်အဲ့ဒါမျိုးဘဝတွေမတူတာတွေရှိနေတဲ့အတွက်ကြောင့်ကုသိုလ်ဟာတစ်ဖြည်းဖြည်းနဲ့လှုပ်ယူပြီးတော့ဘာသာရေးဘက်ကိုရိုင်းရိုင်းသွားရင်တစ်ဖြည်းဖြည်းနဲ့ဘဝလွတ်လန်းကျွလန်းသွားဖို့မလိုဘူးလားအဲ့ဒါမျိုးသွားဖို့လိုတယ်ပေါ့အဲ့ဒါမျိုးဖြစ်အောင်သွားရအဲ့လိုဆိုတော့တယောက်နဲ့တယောက်ခုလူသားတွေကိုကြည့်လည်းပဲမတူဖုန်ကြီးတွေကြည့်လည်းပဲတစ်ပါးနဲ့တစ်ပါးတူရဲ့လားမတူဘူးခုဥစဉ်လို့ဖုန်ကြီးဝက်ထားကြတယ်ဖုန်ကြီးဝက်ပြီးတော့ခုသာသနာပေါင်းမှာကဲရှင်ပြန်ပြီးတော့တာလွတ်လိုက်ဘလောက်အစွမ်းစရှိသလဲလို့ဥစဉ်တို့လည်းပြန်ခိုင်းတာတာပဲဟုတ်တယ်မို့လားပြန်ခိုင်းတာတယ်ပြန်တဲ့နန်းမှာသူအမျိုးမျိုးနဲ့ပညာရေးမှာအမျိုးမျိုးသာမဏေစထွက်တယ်လင်္ကာရဘွဲရတယ်တချို့ကဘီဝန်တဘွဲရတယ်တချို့ကသာသနာတဇဘွဲရတယ်တချို့ကပါဠိပါရဂုဖြစ်ကြတယ်တချို့ကဘုန်းကြီးစာမှာမြန်မာပါရဂုဖြစ်ကြတယ်တချို့ကသာသနာတက္ကသိုလ်မှာတက်ပြီးတော့သာသနာတက္ကသိုလ်က BAMA PhD ဒါမျိုးတွေရကြတယ်တဖက်ကဣပိရိကလိုင်းကိုလိုက်သွားပြီးတော့ဣပိရိကဆရာတော်ကြီးတွေဖြစ်ကြတပါးနဲ့တပါးတူရဲ့လားမတူဘူးအဲ့ဒါမျိုးဖြစ်တဲ့ဘုန်းကြီးတွေရှိတယ်လို့ဘာမှမဖြစ်တော့ပဲနဲ့ကြံနေကြတာတွေလည်းတဘုံကြီးမရှိဘူးလားတဘုံကြီးဖြစ်ပြီးတော့ကြံနေကြတာတွေအများကြီးဥစဉ်လို့ဘုန်းကြီးတွေမှာခုဥစဉ်ကဒေါက်တာဘွဲ့ပြီးတယ်ဒေါက်တာဘွဲ့ပြီးတယ်တဖက်ကကြည့်လိုက်တော့ဣပိရိကဆရာတော်တွေမရှိဘူးလားအဲ့ကျတော့သူတို့ဣပိရိကမျိုးဥစဉ်တို့ပြီးအောင်လုပ်ပါဆိုဥစဉ်တို့မှာသွန်းစားအလောက်ကြီးမရှိပြန်ဟုတ်တယ်မို့လားတယောက်နဲ့တယောက်ကြွားနေတာတွေမရှိဘူးလားအဲ့ဒါကြောင့်မို့လူတယောက်ဘဝရှောက်လန်းကြတဲ့နံမှာမတူဘူးဆိုတာလေးကိုတော့လက်ခံထားရဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဘာလို့မတူတာလဲပြောတော့ကံနေမတူခဲ့ကြလို့ပြောကြည့်ပါကံနေမတူခဲ့ကြလို့ဥစဉ်တို့ဘုန်းကြီးဘဝမှာလုပ်စရာတွေတော်တော်များတယ်တကယ်တမ်းကတော့လုပ်မယ်ဆိုရင်ပရာဟိတနဲ့လုတ်စရာကြီးအများကြီးရှိတယ်။ပရမငယ်တုံးကိုစာပေသင်ကြသေးသေးချာချာသင်မယ်။ပြီးသွားလို့ရှင်ရင်စာချဘုန်းကြီးလုပ်မယ်။ဒါမှမဟုတ်ရင်တရားဟောတဲ့ဘုန်းကြီးဒီဘဝနဲ့ဒါမှမဟုတ်ရင်စာရေးတဲ့ဘုန်းကြီးဘဝဒါမှမဟုတ်ရင်လည်းတရားရိပ်တာတွေထောင်တရားကိုယ်ကိုယ်တိုင်းတကယ်ကြကြနာနာအားထုတ်ဒါမှမဟုတ်ရင်လည်းဟိုတိုးတဲ့သွားပြီးတော့တရားအားထုတ်လုပ်လို့မရဘူးလား။ဒီလိုလုပ်ငန်းတွေလုပ်လို့ရ။နောက်ပရဟိတလုပ်ငန်းတွေထောင်ပြီးတော့ခုသွေးလူရှင်အသင်းတို့ဆွန်လောင်းအသင်းတွေချုပ်ဘုန်းကြီးကတော့ဦးသိပြီးတည်ထောင်တာတွေမရှိဘူးလား။ပရဟိတလုပ်ငန်းတွေလုပ်ကြတယ်။အဲ့ဒါမျိုးတွေလည်းဘုန်းကြီးဘဝမှာလုပ်လို့ရ။နောက်တောင်နန်းသာသနာပြုလုပ်ငန်းတွေလုပ်မယ်ဆိုရင်လည်းတောင်နန်းဒေသတွေကိုလက်ပတ်ပြီးသွားလို့မရဘူးလား။ကိုကစွန်းစားကပါဠိလဲကျွမ်းကျင်တယ်။တစ်ဖက်က foreign language တခုခုလည်းကျွမ်းကျင်တယ်။နိုင်ငံတကာထွက်ပြီးတော့ဟောဒါမျိုးလုပ်လို့လည်းမရဘူးလား။ခုမြန်မာနိုင်ငံကနေပြီးတော့နိုင်ငံတကာထွက်ပြီးတော့ထူးထူးချွန်ချွန်လှုပ်ထားတယ်။ဘုန်းကြီးတွေရှိတယ်။ဥပမာအားဖြင့်နော်။အင်္ဂလန်နိုင်ငံကနေပြီးတော့အောက်စဖို့တက္ကသိုလ်က PhD ဒေါက်တာဘွဲ့ပြီးတဲ့ဘုန်းကြီးတစ်ပါးရှိတယ်။နော်ဒီတန်ကအကုန်လဲမှန်းမှာသူတစ်ပါးပဲရှိသေးတာ။နော်အဲ PhD ဒေါက်တာဘွဲ့ကိုအောက်စဖို့တက္ကသိုလ်ကပြီးတယ်။အောက်စဖို့ဆိုတာတာမန်နဲ့တင်ဝဲရဖို့လွဲ့ရလား။မလွဲ့ဘူးအဲ့ဒီဘုန်းကြီးကဒေါက်တာဓမ္မတာမီဆိုတာအဲ့ဒါအင်္ဂလန်ကနေပြီးတော့အောက်စဖို့ကနေပွဲရပြီးတော့ဘလောက်ထိစွန်းစားရှိလဲဆိုတော့အဲ့ဒီအောက်စဖို့မြို့မှာပဲမြေပြန်ရှာပြီးတော့ကျောင်းဆောင်နေတယ်ဟုတ်လားအဲ့လောက်ထိအစွန်းစားနဲ့တိုးသွားတဲ့ဘုန်းကြီးတွေလည်းမရှိဘူးလားအေးနောက်တစ်ပတ်အမေရိကန်နိုင်ငံကနေဒေါက်တာပွဲပြီးတဲ့ဒေါက်တာဓမ္မပီယနော်ပါဠိစာပေလည်းကျွမ်းကျင်တယ်မြန်မာအပြောဆိုလည်းကျွမ်းကျင်တယ်အင်္ဂလိပ်ကလည်းပဲတကယ်ချောညံ့နေတဲ့အဆင့်မျိုးနဲ့သာသနာပြုနေတယ်ဒါမျိုးဘုန်းကြီးတွေလည်းမရှိဘူးလားအဲ့ဒါမျိုးဥစဉ်တို့ဘဝတွေမှာလည်းတစ်ပါးနဲ့တစ်ပါးတူရဲ့လားမတူကြဘူးဒါပေမဲ့ဘာပဲပြောပြောအဲ့ဒီဘုန်းကြီးတွေထဲမှာအလုံးလုံးနေတဲ့ဘုန်းကြီးဖြစ်ဖို့တော့လိုတယ်ဘာလုံးနေတဲ့ဘုန်းကြီးလုံးလုံးနေတဲ့ဘုန်းကြီးတော့ဖြစ်ဖို့လိုတယ်ဘာမှမလုပ်ဘဲနဲ့သူတစ်ပါးကလူသာတန်းသာအလူခံစားတော့အိတ်နေဒီလောက်နဲ့တော့မပြီးဘူးဆိုတာတော့ကောင်းကောင်းသဘောပေါက်ဖို့မလိုဘူးလားเออဥစဉ်တို့ဘုန်းကြီးဘဝမှာလည်းပဲတက်တက်ကြွကြွသမားရောလေးလေးကံကံသမားရောအစုံရှိသလိုလူသားဘဝကြည့်လိုက်ရင်လည်းအများကြီးမရှိဘူးလားဘဝရည်မှန်းချက်တွေနဲ့ဘာပြီးဘာလုပ်မယ်ဘာပြီးဘာလုပ်မယ်ဘယ်လုပ်ငန်းကိုအကောင်အထည်ဖော်မယ်ဆိုပြီးတော့ဘဝကို
ရှောက်လန်းနေကြတဲ့ပုဂ္ဂိုလ်တွေရှိသလိုဒုသူရသည်များတချို့သွားကြည့်လိုက်ဘာကြီးမှန်းချက်မှမရှိတနှစ်လဲဤလည်းလည်းနဲ့ကုန်သွားနောက်တနှစ်လဲဤလည်းလည်းနဲ့ကုန်သွားကျန်တဲ့ဘိုင်းကသာဒုတက်မလာတာအသက်ကတော့ဒုတက်လာတယ်တနှစ်ပြီးတနှစ်ကြီးလာတာမရှိဘူးလားအဲ့ဒါမျိုးနဲ့နေတဲ့လူတွေလည်းမရှိဘူးလားအေးအဲ့ဒါကြောင့်မို့လူလည်းရှိတယ်ဘုံကြီးလည်းရှိအဲ့ဒါကြောင့်မို့လောကထဲနေရင်အကောင်းဆုံးဖြစ်အောင်လို့ကိုယ့်ဘဝကိုနေဖို့မလိုဘူးလားအေးအကောင်းဆုံးနေမှအကောင်းဆုံးဘဝကိုရတာပြောကြည့်ပါဦးအကောင်းဆုံးနေမှအကောင်းဆုံးဘဝကိုရအဲ့ဒါကြောင့်မို့ဒုဘဝတွေကိုမတူအောင်ခွဲပေးနေတာဒီအဓိကကကံတရားကခွဲပေးနေတာဖြစ်တဲ့အတွက်ကြောင့်ဒုသူရစင်များအဲ့ဒီကံတွေကိုတစ်ခုခုလုတ်တော့မယ်ဆိုရင်စဉ်းစားဖို့လိုသလားမလိုဘူးလားကံ၄ကိုတခုခုလုတ်တော့မယ်ဆိုရင်စဉ်းစားရမယ်တဲ့ကံကဒုသူရောစင်များနှစ်မျိုးရှိတယ်ပေါ့ဘယ်နှမျိုးရှိလဲနှစ်မျိုးရှိတာကုသိုလ်ကံနဲ့အကုသိုလ်ကံနဲ့ပြောကြည့်ပါကုသိုလ်ကံနဲ့အကုသိုလ်ကံအေးကုသိုလ်ကံကတော့ကောင်းတဲ့အလုပ်တွေလုပ်ပြီးကောင်းကျိုးပေါ်မဲ့အရာတွေပေါ့နော်အေးအကုသိုလ်လုပ်ငန်းကတော့လုတ်တော့လည်းမကောင်းဘူးထွက်ပေါ်လာတဲ့အကျိုးကလည်းကောင်းမှာမလားမကောင်းအဲ့ဒါကြောင့်မို့ကုသိုလ်နဲ့အကုသိုလ်ကိုဒုသူရောစင်များခေါင်းရှင်းရှင်းဖြစ်အောင်မှတ်ထားဖို့မလိုဘူးလားအေးအကုသိုလ်လုပ်ငန်းကိုသွားပြီးတော့ကြီးလိုက်လို့ရှင်ရင်ဘယ်လိုအချက်လက်တွေနဲ့တွေ့ရမလဲပြောရင်နံပါတ်၁ကနော်ချက်ပြီးတော့လုပ်ငန်းတစ်ခုကိုလုပ်လိုက်ရင်ကိုယ့်ဘဝကိုဖျက်ဆီးသလိုဖြစ်သွားတယ်ပြောကြည့်ပါကိုယ်ဘဝကိုဖြည့်စည်းသလိုဖြစ်သွားတယ်။နော်ဖြည့်စည်းသလိုဖြစ်သွားတယ်ဆိုတာ။နောင်ဘဝဘဝမှာဒုက္ခပေးမယ်။ကံတစ်ခုအကျွေးတင်သွားတယ်။အဲ့ဒါမျိုးလောက်ရည်မရှိဘူးလား။နောက်နံပါတ်1ကအပြစ်ရှိတယ်။နံပါတ်2ပါတယ်လေ။အပြစ်ရှိတယ်။နံပါတ်1ကဘဝကိုဖြိုချသလိုဖြစ်သွားတယ်။ပြောကြည့်ပါ။ဘဝကိုဖြိုချသလိုဖြစ်သွားတယ်။နောက်နံပါတ်1ကအပြစ်ရှိတယ်။နံပါတ်2အပြစ်ရှိတယ်အပြစ်ရှိတယ်ဆိုတာကိုယ်ထိခိုက်သူတစ်ပါးလည်းထိခိုက်နှစ်ဦးလုံးလည်းထိခိုက်ရင်အဲ့ဒီဟာဒီအပြစ်ရှိတဲ့လုပ်ငန်းဘာလုပ်ငန်းလဲပြစ်ရှိတဲ့လုပ်ငန်းအဲ့ဒါကြောင့်အကုသိုလ်ရဲ့သင်္ကေတလေးတွေကိုကြည့်ရင်ကိုယ့်ဘဝကိုဖြိုချသလိုဖြစ်တယ်နံပါတ်1ကအပြစ်ရှိတယ်နံပါတ်3ကကြတော့ပညာရှိသူတော်ကောင်းတို့ကဲ့ရဲ့တယ်ပြောကြည့်ပါပညာရှိသူတော်ကောင်းတို့ကဲ့ရဲ့တယ်အဲ့ဒါဒီအကုသိုလ်ရဲ့သဘောတရားပဲ။ဘာရဲ့သဘောတရား?အကုသိုလ်ရဲ့သဘောတရား။ထလှုပ်လိုက်ရင်ဘဝကိုဖြတ်စည်းသလိုဖြစ်သွားတယ်။အပြစ်ရှိတယ်။ပညာရှိသူတော်ကောင်းတို့ကဲ့ရဲ့တယ်။နောက်ဆုံးမှအပင်ငရဲကြရတယ်။နောက်ဆုံးမှပဲကြ။အပင်ငရဲကြရတယ်။အဲ့ဒါကြောင့်သူ့ရဲ့ပုံစံလေးကြည့်ကြည့်လိုက်၄မျိုးနဲ့အကဲခတ်လို့ရ။ဘယ်နှမျိုးနဲ့?လေးမျိုးနဲ့ထလို့ရင်ဘာဖြစ်လဲဘဝကိုဖြည့်စည်းသလိုဖြစ်သွားတာဒါကတစ်ချက်နောက်တစ်ချက်ကအပြစ်ရှိတာနောက်တစ်ချက်ကပညာရှိသူတော်ကောင်းတို့ကဲ့ရဲ့တာနောက်နံပါတ်၄ကနောက်ဆုံးမှအပင်ငရဲကြတာတဲ့ဒါသည်အကုသိုလ်ရဲ့သဘောဘာရဲ့သဘောအကုသိုလ်ရဲ့သဘောအဲ့ဒါကြောင့်အဲ့ဒီအကုသိုလ်လုပ်ငန်းတွေကြတော့ဒုသူတော်စင်များတွားပြီးတော့လက်တည့်မစမ်းနဲ့မစမ်းသက်နဲ့သွားမလုလိုက်နဲ့ဘဝကိုတန်တရာကြည့်လိုက်ပြီးတော့နော်ဒုက္ခပေးတယ်စပ်ပြီးမှတော့ဥပမာလေးနဲ့ပြထားတယ်နော်လှဲကိုဆွဲသွားတယ်နွားရဲ့ခြေောက်ကိုလှဲပိန်လိုက်နေတယ်လို့ပဲဗါတယ်လေလှဲကိုဆွဲသွားတယ်နွားရဲ့နောက်ကိုအဲသူ့ရဲ့ခြေောက်နောက်ကိုဘာလိုက်နေလဲကဲလှဲပိန်ကလိုက်သလားမလိုက်ဘူးလားအေးဒုသူတော်စင်များနော်တော့မှတွေ့လိမ့်မယ်ပေါ့နော်လဲမောင်းသွားတယ်ဆိုရင်ရှိကနွားကဆွဲသွားရင်နောက်ကနေလဲဘင်းကတန်းပြီးလိုက်တယ်အဲ့ဒီလဲဘင်းကြီးသူခွာခြင်းလို့ရလားဆိုတော့မရဘူးရရလားမရဘူးဘာလို့လဲပြောတော့ရှိမှလည်းပဲသူ့ကိုကြိုးနဲ့တပုံးနဲ့သေးသေးချာချာထိုးထားတာမရှိဘူးလားအဲ့ဒါမျိုးလုပ်လို့အကုသိုလ်တစ်ခုလုပ်မိရင်အဲ့ဒီပုဂ္ဂိုလ်ဒီအဲ့ဒီအတိုင်းပဲခြေတိုင်းတစ်ခုကိုသွားခြေလိုက်တယ်လို့ဖြစ်ပြီးတော့အဲ့ဒီရဲ့နောက်ကနေတန်းစီပြီးတော့အကုသိုလ်တွေလိုက်လာတာမရှိဘူးလားအေးအပြစ်နာခါတွေလိုက်လာတယ်အဲ့ဒါကြောင့်မို့အကုသိုလ်တရားတွေကိုသွားမလုံနဲ့ဘဝကိုဒုက္ခပေးတဲ့တရားညှင့်နေရင်နှိမ့်လာတတ်တယ်
နေရင်ပို့ပြီးတော့နေသွားရတယ်အဲ့ဒီအကုသိုလ်တရားဟာ10ပါးရှိတယ်ဘယ်နှပါးရှိတာအဲ့ဒီ10ပါးဒုသူတော်စင်များအများသိပြီးသားနော်ကာယကံနဲ့လွန်ကျူးတာက3မျိုးပြောကြည့်ပါကာယကံနဲ့လွန်ကျူးတာက3မျိုးတဲ့ကာယကံနဲ့လွန်ကျူးတဲ့အကုသိုလ်ဆိုတာနံပါတ်1တပ်ဖြတ်နှိပ်စက်ညင်မှန်ခြင်းတဲ့ပြောကြည့်ပါတပ်ဖြတ်နှိပ်စက်ညင်မှန်ခြင်းအဲ့ဒါဒီအကုသိုလ်လုပ်ငန်းအဲ့ဒီလုပ်ငန်းကိုလုပ်လိုက်ရင်ကိုယ်ဘဝကိုဖြူချတယ်လို့ဖြစ်တတ်တယ်အပြစ်ရှိတယ်ပညာရှိမျက်လုံးနဲ့ကြည့်ရင်လည်းပဲကဲ့ရဲ့စရာဖြစ်တယ်နောက်ဘဝတွေမှာလည်းအပင်ငရဲကိုရောက်တတ်တယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်နံပါတ်1ပါတယ်လေတပ်ဖြတ်နှိပ်စက်ညင်မှန်ခြင်းဒါမျိုးလုပ်ငန်းကိုသွားမလုပ်နဲ့နေ့လေကဦးဇင်းတို့အင်တာနက်ဖွင့်ပြီးတော့ကြည့်လိုက်တော့မာတင်ထားတာကတွေ့တော့ဆိုတော့အမေရိကန်နိုင်ငံကနော်သတ်သက်ရုံတစ်ခုအကြောင်းတင်ထားတာတွေ့ကြောက်စရာတော်တော်ကောင်းတာပဲတို့သူတော်စင်များရဲရဲဆက်ဆက်ကိုတော်တော်တတ်ကြအကောင်ပေါင်းစုံပဲအဲ့ဒီမှာတတ်နေကြတာဝက်လေးတွေတတ်တဲ့နေရာမှာဆိုရင်ဝက်ကိုသူကမျိုးစုံမွေးပြီးရက်ပိုင်းရှိတဲ့အကောင်လေးတွေကိုတတ်တာပဲခြောက်လေးတွေကင်နေပြီးတော့ဟိုအမားတကူကိုကောင်းရိုက်ပလိုက်တယ်။တကောင်ထွက်လာတကောင်ရိုက်ပြီတကောင်ထွက်လာတကောင်ရိုက်ပြီပြီးတော့အဲ့လိုမျိုးပြုံရိုက်ပြီးသွားရင်ခေါင်းကွဲပြီးသေရောဟိုဘက်ပြစ်လိုက်ဟိုဘက်ပြစ်လိုက်ဆိုအပုံကြီးလောက်ဖြစ်တယ်။ဟောလောက်ကင်စားတော့ရတာအမေရိကန်နာမည်တော့ကြီးပဲ။ဒါပေမဲ့သူတို့လုပ်နေတဲ့ဒီလုပ်ငန်းထဲမှာသွားပြီးတော့ကျင်းကြောက်စရာမကောင်းလား။အေးအဲ့လိုမျိုးအကောင်သေးသေးလေးတွေကြတော့အဲ့လိုမျိုးနောက်ခုအကောင်ကြီးတွေတက်တာကြတော့ဦးဇင်းတို့မြန်မာနိုင်ငံမှာတက်တာတော့ဓာတ်တွေပါဟိုလှန်နေပါတွေနဲ့ထိုးကြတာရှိအဲ့ဒါမျိုးမဟုတ်ဘဲနဲ့ဟိုမှာတော့သူကဘာလှုပ်ထားတော့မသိခေါင်းကိုတိပြီးတော့ဝုန်းဆိုဖောက်ပလိုက်တယ်တနက်နဲ့ပြက်တတ်တဲ့ပုံစံမျိုးပဲအဲ့ဒါမျိုးလှုပ်ပြီးတော့ဝုန်းဆိုလဲသွားဝုန်းဆိုလဲသွားအဲ့ဒါမျိုးအကောင်လေးတန်းစီပြီးတော့အကောင်ကြီးတွေနောက်ကြက်ကိုတက်တာကြတော့ဘလို့တစ်ခါလှုပ်ထားလဲလို့ကြက်လေးတွေကိုနော်တွဲလောင်းလေးတွေအကုန်ချိတ်ပေးလိုက်တယ်။ဇောက်ထိုးလေးတွေချိတ်ပေးလိုက်။အဲ့ဒီဇောက်ထိုးချိတ်တဲ့ဟာလေးတွေကိုအကုန်တန်းစီပြီးတော့စက်သေးကိုဝင်သွားတာဆိုတော့ဟိုဘက်ရောက်တော့ဘာတွေလှုပ်ထားတော့ဆိုတော့ဓာတ်တွေအပေါ်မှာထောင်ထားတယ်။အဲ့ဒီဇက်လေးတွေကအဲ့နံရောက်ရင်တိကနေတိကနေတိကနေအကုန်လုံးလှုပ်သွားပြီးတော့အကောင်တွေအကုန်လုံးခေါင်းလေးတွေအကုန်ပြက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 ်ပြီးအကုန်ပါသွား။ဩဒုသူတော်စင်များလူဘဝနော်စားဖို့တောက်ဖို့လေးတွေအဲ့လောက်ကြီးလှုပ်နေရင်ကောင်းမှာမလားမကောင်းဘူးတို့သူတော်စင်များနော်ဒါကအကောင်ကြက်ကခတ်သေးသေးနောက်နွားတက်တာတွေရောအဲ့ဒီမှာစုံနေအောင်ပဲအဲ့ဒီစက်ယုံတွေရဲ့လက်ပတ်မှုဟာတွေကိုတင်ပြထားတော်တော်ကြောက်စရာကောင်းနောက်တို့သူတော်စင်များဟိုကြက်လေးတွေအဲ့ဒါမျိုးတက်တဲ့နေရာမှာနောက်တစ်မျိုးလေးလှုပ်ထားသေးတယ်တစ်မျိုးကျတော့ဒီနေ့ကြက်ကောင်ကြီးတို့တသိန်းတက်မယ်ဆိုရင်တသိန်းကိုနော်ကိုင်ကြီးတွေကိုအကုန်ထည့်ထားကျန်းစီနေတဲ့ကြက်လေးတွေကိုအကုန်လုံးနော်နေရာလွတ်ကိုမရှိဘူးအဲ့ဒီတည်းမှာကားလေးမောင်းဝင်သွားလိုက်အဲ့ဒီကားလေးအကုန်ပါပါသွားတကောင်ချင်းအဲ့ဒါနော်တန်းစီပြီးအကုန်ပါသွားပါဆွဲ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 ပြီးတော့အကုန်သွားပြီးတော့အဲ့ဒီကနေပြီးဟိုဘက်ကိုစက်ယုံလိုင်းပေါ်မှာတင်လွှတ်လိုက်အဲ့ဒါဟိုဘက်ကထွက်လာရင်စီတူဘူးထွက်လာတယ်ဟုတ်လားနော်အဲ့ဒါမျိုးဒီလုပ်ငန်းတွေကြောက်စရာတွေကောင်းတာမရှိဘူးလားအေးအဲ့ဒါကြောင့်တို့သူတော်စင်များအသားတွေသိပ်မစားပါနဲ့တက်ဆွမ်းသမျှတော့အကောင်ဘလောင်လေးတွေလေကိုသနာမှသူတို့အသက်ရှင်မှာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့အကောင်သားတွေအေးတို့ကတော့အသားပါမှစားနိုင်တာဘာသာမှစားနိုင်တာဘလူမှစားနိုင်တာအသေးအမြင့်မှဘလူအဆုတ်မှမလုံလိုက်ပါနဲ့တက်နိုင်လည်းမရတော့ဟင်းသီးဟင်းရွက်နဲ့တခါတလေလေးလောက်ပဲအသားလေးတွေစားပြီးဘဝရှင်သန်ဖို့မလိုဘူးလားသိရရဲ့ဆက်ဆက်တွေလုံလိုက်ရင်တဖြည်းဖြည်းနဲ့ယောဂဗျာတွေလည်းသူပြောလာတာမရှိဘူးလားအေးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်နံပါတ်1ကတက်ဖြတ်နှိပ်စက်ညင်မှန်ခြင်းတဲ့ပြောကြည့်ပါဦးတက်ဖြတ်နှိပ်စက်ညင်မှန်ခြင်းနောက်နံပါတ်2ကသူတော်ဘာပစ္စည်းကိုခိုးယူခြင်းတဲ့ပြောကြည့်ပါဦးသူတော်ဘာပစ္စည်းကိုခိုးယူခြင်းထို့သူတော်စင်များသူတော်ဘာပစ္စည်းကတော့ကိုမပိုင်ကိုမဆိုင်တဲ့ပစ္စည်းကတော့စိတ်ကိုမဝင်စားနဲ့ဟုတ်တယ်မို့လားအဲ့ဒီပစ္စည်းတွေကိုစိတ်ဝင်စားရင်ကိုကရအောင်လုပ်လာလေရောက်အောင်လှုပ်လိုက်ရတာတော့မှန်တယ်သုံးလိုက်တော့လေကုံသွားတာပါပဲဘာကြမ်းနေခဲ့အကုသိုလ်ကြမ်းနေခဲ့ဘာကြမ်းခဲ့လဲအဲ့ဒီအကုသိုလ်ကတော့အတော်နဲ့မကုံတော့ဘူးတန်တရာလိုက်ပြီးတော့အကျိုးပေးနေမှာပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဘယ်နှမျိုးရသွား
နှမျိုးရတပ်ဖြတ်နှိမ့်ဆက်မြင်မှန်ခြင်းသူတော်ဘာပစ္စည်းကိုခိုးယူခြင်းနောက်နံပါတ်3ကသူတော်ဘာသာမယားကိုပြစ်မှားစော်ကားခြင်းတဲ့ပြောကြည့်ပါသူတော်ဘာသာမယားကိုပြစ်မှားစော်ကားခြင်းအေးသူတော်ဘာသာမယားကိုပြစ်မှားစော်ကားတဲ့အလုပ်တို့သူတော်စင်များဖြတ်လို့ဖြစ်စည်းတွေချို့မရှိဘူးလားအေးဖြတ်လို့ဖြစ်စည်းတွေရှိတယ်။ဘာပဲပြောပြောတို့သူတော်စင်များစီးနဲ့ကန်းနဲ့နေဖို့တော့မလိုဘူးလား။စီးနဲ့ကန်းနဲ့တော့နေဖို့လိုတယ်။စီးကန်းမဲ့သွားလို့ရှင်တိရစ္ဆာန်တွေနဲ့အကုန်ရောကုန်မှာပေါ့။ဟုတ်တယ်မို့လား။အေးတိရစ္ဆာန်တွေနဲ့အကုန်ရောကုန်တယ်မို့။နော်ဒီနန်းလေးမှာမကြောက်ဝမနာတာပေါ့နော်။ဥစဉ်တို့တကားလေးတယောက်ရုပ်လေးကလည်းနော်လှလှပါပါလေးပဲ။အရက်မောင်းကလည်းပဲကောင်းကောင်းဆိုပုံစံလေးကလည်းခက်ကြကြဆိုတော့သူတနေရာကိုသွားပြီးတော့အဲ့ဒါရန်ကုန်ဘက်လို့ပြောတာပဲနော်သွားပြီးတော့လုပ်ငန်းလုပ်တာအဲ့ဒါပြန်လာတော့သူ့မေးကြည့်တယ်ဘယ်နဲ့တော့စီးပွားရေးတွေဘာတွေအဆင်ပြေလားလို့သူ့မေးကြည့်တော့စီးပွားရေးတော့မပြေပါဘူးခင်ဗျာကျန်တာတွေအကုန်ပြေပါတယ်ဟုတ်လားနော်ဘာတယ်လဲကျန်တာတွေအကုန်ပြေပါတယ်ဆိုတော့ဒါကဘာပြေတာတုံးလို့သူ့မေးကြည့်လိုက်တော့ရှင်မြတ်တပည့်တော်တောင်းအံ့ဩတယ်တပည့်တော်ကိုကိုကိုအဲ့လောက်စွန့်လိမ့်မယ်မထင်ဘူးတပည့်တော်အဲ့ဒီသွားပြီးတော့3လသွားပြီးတော့လုပ်ငန်းလုပ်တာမိန်းကလေး40နဲ့ဖြစ်ခဲ့တယ်ခင်ဗျာမိန်းကလေးဘယ်လောက်လဲ40နဲ့ရည်စားဖြစ်ပြန်လာတယ်ဆိုတော့တို့တော်စင်မြတ်စဉ်းစားတာကြည့်ပေါ့အဲ့ဒါကြောင့်မို့အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်စီးမဲ့ကမ်းမဲ့နေလို့အင်ပြေရဲ့လားကိုဘဝကစီးကမ်းမဲ့ပြီးတော့နေလိုက်ရင်ဘယ်သူကမှတန်ဖိုးမထားတော့ဟုတ်တယ်မို့လားတံမိုးထားတဲ့လူမရှိတော့အဲ့ဒါကြောင့်မို့ခစ်ကြီးတဲမှာခစ်ဆန္ဒဆန္ဒပဲကိုကျင်တရားကကိုကျင်တရားပဲဟုတ်တယ်မို့လားလောကနဲ့ခစ်နဲ့ပုံစံတော့ညီအောင်နေမယ်လှအောင်နေမယ်နေလို့ရတယ်ဒါပေမဲ့ပူရတဲ့ရှုပ်တဲ့စည်ရင်နဲ့တော့ပါတဲ့ရလားမပါတဲ့ဘူးကိုကိုကိုတံမိုးထားရမယ်မျက်နှိုးရမယ်ဟုတ်တယ်မို့လားအေးအဲ့ဒါမျိုးဖြစ်ရအဲ့ဒါမျိုးကုဒုသူတော်စင်များလောကမှာအများကြီးဖြစ်ပြီးသူတော်ဘာသာမယပြစ်မှားစော်ကားတယ်ဆိုရင်တန်တရာမှာကြွေးပြန်ဆက်ရတာတွေမရှိဘူးလားအေးဘလို့တွေကြွေးပြန်ဆက်ရလဲပြောတော့တို့သူတော်စင်များယောက်ျားလေးဖြစ်တောင်းမှယောက်ျားလေးမဟုတ်ပဲနဲ့အကျွေးဆက်နေရတယ်တွေ့ဘူးလားဘလို့ဟာလဲအေးအဲ့ဒီတိုင်းပဲဟုတ်တယ်မို့လားနော်အဲ့ဒါမျိုးဖြစ်ပြီးတော့အကျွေးဆက်ရတာကြီးအဲ့ဒါပူချင်းရှုပ်ချင်းရဲ့အပြစ်ပဲဟုတ်တယ်မို့လားအဲ့ဒါမျိုးတွေနဲ့အကျွေးဆက်ရတယ်အဲ့ဒါကြောင့်တို့သူတော်စင်များလောကမှာကာယကံနဲ့လွန်ကျူးတဲ့လုပ်ငန်းဒီ၃မျိုးမလုပ်ဖြစ်အောင်ထိမ့်သိမ့်မှုလိုသလားမလိုဘူးလားလိုတယ်အဲ့ဒီ၃မျိုးကသက်ဖြတ်နှိမ့်ဆက်ညင်မှန်ခြင်းသူတစ်ပါးပစ္စည်းကိုခိုးယူခြင်းသူတစ်ပါးသာမယားကိုပြစ်မှားစော်ကားခြင်းဘယ်နှမျိုးအဲအဲ့ဒါကိုကာယကံနဲ့လွန်ကျူးတဲ့အကုသိုလ်နောက်ဝစီကံပေါ့ဘာပဲ action နဲ့ကြတော့တယ်၄မျိုးရှိတယ်နှုတ်နဲ့လွန်ကျူးတဲ့အကုသိုလ်က၄မျိုးဘယ်နှမျိုးလဲလေလေးမျိုးရှိတယ်အဲ့ဓာတွေကဘာလဲပြောရင်နံပါတ်1လိန်ညာပြောဆိုခြင်းတဲ့ဘာလဲလဲအေးတို့သူတော်စင်များလိန်နာကိုအကျင့်မလုပ်နဲ့လိန်နာအကျင့်ပါသွားရင်လေပေါ့ပေါ့တန်တန်ထားပြီးတော့စကားကမလိန်သင့်လေလိန်နေတာပဲဓာမျိုးတွေဖြစ်နေတာမရှိဘူးလားအေးအဲ့ဓာမျိုးတွေဖြစ်ထားပြီးတော့တို့သူတော်စင်များတပြည့်ပြည့်နဲ့ဘာဖြစ်လာတယ်လဲပြောတော့လိန်နေကြတဲ့ပုဂ္ဂိုလ်ရဲ့ဒီပါဇက်ပြီးနှုတ်တွေရှားတွေပြီးအာနဇက်မရှိတော့ဘာမရှိတော့အာနဇက်မရှိတော့ဘုသူ့ကိုပြောပြောဘုသူ့ကမှအလေးနဲ့မထားကျင်တော့အဲ့ဒါမျိုးဖြစ်တတ်တယ်လို့အဲ့ဒါကြောင့်မို့တို့သူတော်စင်များလိန်နာညာတာကိုဘာမှမဖြစ်ပါဘူးလို့တော့မတွက်လိုက်နဲ့အဲ့ဒါကြောင့်မို့လိန်ညာပြောဆိုခြင်းတဲ့ဗါတယ်လေလိန်ညာပြောဆိုခြင်းနောက်နံပါတ်1ကကြတော့ယံတိုက်ပေးခြင်းတဲ့ဘာလုပ်ပေးခြင်းယံတိုက်ပေးခြင်းမိသားစုမှလည်းပဲဒီလင်ယောက်ျားနဲ့ဇနီးမယားကိုယံတိုက်ပေးတယ်မိဘနဲ့သားသမီးကိုယံတိုက်ပေးတယ်မိတ်ဆွေချင်းချင်းဆိုရင်လည်းအဲ့ဒီမိတ်ဆွေတယောက်နဲ့တယောက်ကွဲသွားအောင်ယံတိုက်ပေးတယ်အဖွဲ့စည်းတဲ့ဆိုရင်လည်းအဲ့ဒီအဖွဲ့စည်းကိုကွဲသွားအောင်ယံတိုက်ပေးတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒီလုပ်ငန်းတွေကိုလေဒုသူတော်စင်များမလုပ်ဖြစ်အောင်တက်နေတယ်များရှောင်ကျင်ဖို့လိုတယ်အဲ့ဒါမျိုးရန်တိုက်ပေးတာတွေဖြစ်ရင်ဖြစ်ရင်နဲ့တပြေးပြေးနဲ့လောကကြီးပြဿနာတွေညားလာတာမရှိဘူးလားအေးပြဿနာတွေညားလာတယ်အဲ့ဒါကြောင့်မို့ဒီအမျိုးရန်တိုက်ပေးရင်ကျတော့တန်တရာမှာ
ဘယ်လိုပုဂ္ဂိုလ်မျိုးဘယ်လိုဘဝမျိုးရတယ်လဲပြောတော့အထီးကျန်ဘဝမျိုးဘာဘဝမျိုးအေးအထီးကျန်ဘဝဆိုတာ lonely life ကိုပြောတာနော်အေးတူတဲ့တယောက်ထဲနဲ့ချစ်သူမရှိဘူးခင်သူမရှိဘူးအမျိုးမရှိဘူးအဲ့ဒါမျိုးနဲ့တင်အထီးကျန်တဲ့ဘဝတွေမရှိဘူးလားအေးအဲ့ဒါမျိုးဘဝတွေနဲ့တို့သူတော်စင်များနေရတတ်တယ်တဲ့အဲ့ဒါကြောင့်မို့ရန်တိုက်ပေးခြင်းတဲ့နှစ်မျိုးရသွားဘယ်နှမျိုးနှမျိုးရပါလေညာပြောဆိုခြင်းရယ်ဉာဏ်တိုက်ပေးခြင်းရယ်နောက်နံပါတ်3ကဉာဏ်ဉာဏ်ထဏ္ဍံပြောဆိုခြင်းတဲ့ပြောကြည့်ပါဉာဏ်ဉာဏ်ထဏ္ဍံပြောဆိုခြင်းအေးဘဇက်ကနေစကားတွေပြောနေတာတော့မှန်နေအဲ့ဒီကိုပြောတဲ့စကားသည်ဉာဏ်ဉာဏ်ထဏ္ဍံနေဆဲဆိုပြောနေရင်ဒုသူရစင်များဂုံသိက္ခာရှိရလားမရှိဘူးနှုတ်ကြံအာကြံဒုသူရစင်များမဖြစ်ဘူးလေလူတယ်ပေါ့တခါတလေနှုတ်ကျန်းအာကျန်းနဲ့ဆဲဆူနေတာလေကြားဘူးတယ်မဟုတ်လားအေးအဲ့ဒါဆိုရင်ဆဲသူကတော့သူ့ဒေါသနဲ့သူမို့တိကောင်းမှတိလိမ့်ဒါပေမဲ့အပြစ်မဲ့ကနေနားထောင်ကြည့်ရင်တော်တော်ရုပ်ပြက်တယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ကျဉ်ဉဏ်ထန်တန်ပါတယ်လေရော့ဆူခြင်းနဲ့ဘယ်နှမျိုးရပါသုံးမျိုးရပြောကြည့်ပါဦးလိန်ညာပြောဆူခြင်းရန်တိုက်ပေးခြင်းကျဉ်ဉဏ်ထန်တန်ပြောဆူခြင်းနဲ့နောက်နံပါတ်4ကအကျိုးမရှိတဲ့စကားပြောဆိုခြင်းနဲ့ပြောကြည့်ပါအကျိုးမရှိတဲ့စကားပြောဆိုခြင်းအေးဘိန်းသောမျိုးကိုပြောတာအကျိုးမရှိတဲ့စကားဆိုတာသူတော်ဘာဘဝနဲ့ပတ်သက်ပြီးတော့မကောင်းတဲ့အချက်လက်လေးတွေကိုအကုန်ရှာပြီးတော့အဲ့ဒါတွေလက်ပတ်ပြောတယ်ဘလို့ဖြစ်တာဘလို့နေတာသူတို့ကဘလို့တွေတို့ဆိုရင်မနေဘူးသူတို့ကဘလို့တွေဖြစ်နေတာအတင်းချင်းလက်ပတ်ပြောတာဒါမျိုးတွေမရှိဘူးလားအဲ့ရမျိုးတွေကိုလေဒုသူတော်စင်များစိတ်မဝင်စားဘူးအဲ့ရမျိုးအတင်းဖြင်းလက်ပတ်ပြီးတော့ပြောတော့ဘာရလဲဘာမှလည်းရတာမဟုတ်ဘူးဘာစည်းဝါးမှလည်းပဲဖြစ်မှာမဟုတ်ဘူးအလကားနေရင်အချင်းကုံငွေကုံပဲဟုတ်တယ်မို့လားအေးအဲ့ဒါကြောင့်အကျိုးမရှိတဲ့ဇကားကိုပြောဆိုခြင်းနဲ့အဲ့ဒါပေါင်းရင်ဘယ်နှမျိုးရ၄မျိုးရအဲ့ဒါနှုတ်ဝစီနဲ့လွန်ကျူးတဲ့အကုသို့၄မျိုးတဲ့အဲ့လိုဆိုတော့ကာယကံကိုတိလက်ရောက်လွန်ကျူးတာကဘယ်နှမျိုး၃မျိုးနှုတ်ဝစီနဲ့လွန်ကျူးတာက၄မျိုးပေါင်းတော့ဘယ်နှမျိုးရအေး9မျိုးရပါ့။ခဲနောက်တစ်ခုကမနောကံနဲ့လွန်ကျူးတဲ့အကုသို့တဲ့ပြောကြည့်ပါ။မနောကံနဲ့လွန်ကျူးတဲ့အကုသို့အေးမနောကံနဲ့လွန်ကျူးတဲ့အကုသို့တဲ့သူကျတော့၃မျိုးရှိတယ်တဲ့ဘယ်နှမျိုး၃မျိုးရှိတယ်နံပါတ်1ကသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းတဲ့ပြောကြည့်ပါသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းဒုသူတော်စင်များသူတစ်ပါးပစ္စည်းကိုသူကကြံယုံနေကြံတာထပြီးတော့ပြောတာလည်းမဟုတ်ဘူးအေးထပြီးတော့ကိုတိလက်ရောက်လောက်တာလည်းမဟုတ်ဘူးထိုင်ရင်းနဲ့တည်းဘယ်လိုလုပ်ရင်တော့သူတစ်ပါးပစ္စည်းအချောင်ရမယ်ဘယ်လိုအချောင်ရမယ်လို့အဲ့ဒါမျိုးကြံနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်အကုသို့ဖြစ်တယ်တဲ့အဲ့ဒါကြောင့်မို့သူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းပြောကြည့်ပါသူတစ်ပါးပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းနောက်နံပါတ်2ကျတော့သူတစ်ပါးဘဝကိုဖြတ်လို့ဖြတ်စီကျင့်စီခြင်းတဲ့ပြောကြည့်ပါသူတစ်ပါးဘဝကိုဖြတ်လို့ဖြတ်စီကျင့်စီခြင်းထလောက်တာတော့မဟုတ်ဘူးဘာလို့တာလဲကျင့်စီနေတာဘယ်လိုလောက်လိုက်ရင်တော့သူတို့ဘဝပျက်စီးမယ်ဘယ်လိုလုပ်လိုက်ရင်စီးပွားရေးသူတို့ပျက်စီးမယ်ဘယ်လိုလုပ်လိုက်ရင်မိသားစုပျက်စီးမယ်ဘယ်လိုလုပ်လိုက်ရင်တော့ဒီပုဂ္ဂိုလ်ဟာဒုက္ခအကြီးကျယ်ရောက်မယ်လို့အဲ့ဒါမျိုးလိုက်ပြီးတော့ကြံနေရင်လည်းပဲအပြစ်မရှိဘူးလားရှိတယ်အဲ့ဒါဒီမနောကံနဲ့လွန်ကျူးတာတဲ့ပါကံနဲ့မနောကံနဲ့လွန်ကျူးတာအဲ့ဒါအာလုံပေါင်းဘယ်နှမျိုးရပါနှစ်မျိုးရပါဘာတွေလဲပြောရင်သူတော်ဘာပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းသူတော်ဘာဘဝကိုဖြတ်လို့ဖြတ်စီကျင့်စီခြင်းနောက်နံပါတ်3ကြတော့အမြင်အယူလွဲမှားခြင်းနဲ့ပြောကြည့်ပါအမြင်အယူလွဲမှားခြင်းနဲ့သူ့အမြင်ထဲမှာကောင်းတာလုပ်လဲကောင်းကျိုးမရဘူးမကောင်းတာလုပ်လဲမကောင်းကျိုးမရဘူးအေးမိဘနဲ့ပတ်သက်ပြီးတော့မိဘရဲ့အပေါ်မှာကောင်းကောင်းမွန်မွန်နဲ့ပြုစုလဲကောင်းကျိုးမရဘူးစော်ကားလဲဘာမှမဖြစ်ဘူးရှေ့ဘဝလဲမရှိဘူးနောက်ဘဝလဲမရှိဘူး
အဲ့ဒါမျိုးတွေဖြစ်ကုန်ရင်ဒုသူတော်စင်များအကုသိုလ်တွေအများကြီးမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အခုဦးဇင်းတို့အကုသိုလ်တော်သင့်နေတယ်ဆိုတာကနောက်ဘဝကိုယုံလို့ကံကံရဲ့အကျိုးကိုယုံလို့ကိုယ်လုပ်တဲ့အတိုင်းအကျိုးရမှာလို့ယုံနေလို့ဒါဟာအကုသိုလ်တတ်တာနေသေးတာဟုတ်တယ်မို့လားအဲ့ဒါကြောင့်အမြင်အယူလွဲမှားခြင်းတဲ့အဲ့ဒါပေါင်းလို့ရှင်ရင်သူကဘယ်နှမျိုး၃မျိုးပေါ့နော်ေသူရဘာပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းရဲ့သူရဘာဘဝကိုဖြစ်လို့ဖြစ်စီကျင့်စီခြင်းရဲ့အမြင်အယူလွဲမှားခြင်းရဲ့ဘယ်နှမျိုးလဲ၃မျိုးအဲ့လိုဆိုတော့စုပေါင်းလိုက်ရင်10မျိုးဖြစ်သွားကာယကံနဲ့က3မျိုးဝစီကံနဲ့က4မျိုးမနောကံနဲ့က3မျိုးပေါင်းရင်ဘယ်နှမျိုးအဲ့ဒီ10မျိုးကိုအကုသိုလ်တရား10ပါကိုယ်ဘဝကိုဒုက္ခပေးမဲ့တရား10ပါးတန်တရာမှာဘဝနေရနေချောင်းဖြစ်မဲ့တရား10ပါးပြစ္ဆုတ်ပံမှာဘဝနေရနေချောင်းဖြစ်မဲ့တရား10ပါးတဲ့အဲ့ဒီတရားကိုဒုသူတော်စင်များတက်စွန်းသမျှရှောင်ကျင်ကြဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးအကုသိုလ်တွေကိုကိုကကြက်ကြန္တနာရှင်းနေအောင်သိထားရင်ကိုအကုသိုလ်လုပ်ရင်လည်းအကုသိုလ်လုံမြန်ရှင်းရှင်းလင်းလင်းမသိဘူးလားဧဒါတော့ငါကာယကံနဲ့လွန်ကျူးတဲ့အကုသိုလ်တော့ဘလောက်လုံးမိသွားတယ်ဝစီကံ၄မျိုးတည်းကဘယ်နှမျိုးတော့ငါလွန်ကျူးမိသွားတယ်မနောကံနဲ့ငါဘယ်နှမျိုးတော့ဖြစ်မိသွားတယ်ဆိုပြီးတော့ကိုလွန်ကျူးတဲ့အကုသိုလ်ကိုကိုကိုယ်တိုင်ပြီးပြီးသွားရင်တစ်ဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ဒီဒီအကုသိုလ်တွေကိုပယ်နိုင်အောင်ကြိုးစားလာလိမ့်မယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ဒီအကုသိုလ်တွေကိုရှောင်ကျင်ဖို့မလိုလားအေး तू ကရှောင်ကျင်ရနောက်တစ်ခုကတော့ဖြည့်စည်းရမှာတဲ့ဘာလို့ရမှာဖြည့်စည်းရမှာကြတော့ကုသိုလ်10မျိုးကိုဖြည့်စည်းရမယ်တဲ့ဘာ10မျိုးကုသိုလ်10မျိုးကိုဖြည့်စည်းရမယ်ဒီနေရာမှာလည်းပဲကုသိုလ်ဆိုတဲ့စကားလုံးလေးလည်းနားလည်ရမယ်ပေါ့နော်ကုသိုလ်ဆိုတာမူရင်းပါဠိကကုတလမူရင်းကဘာလဲကုတလအဲ့ဒီကုတလဆိုတဲ့စကားလုံးကိုမှကုသိုလ်လို့မြန်မာကမွေးစားလိုက်တယ်အဲ့လိုဆိုတော့ကုသိုလ်ရဲ့အဓိပ္ပာယ်ကိုနားလည်ခြင်းကုသလဆိုတဲ့ပါဠိစကားလုံးကိုလိလာမဒုသူတော်စင်များကကုသိုလ်ဆိုတဲ့အဓိပ္ပာယ်ကိုနားလည်လိုက်မယ်ကုသလဆိုတာကုနဲ့တလနဲ့ပေါင်းထားတာတဲ့ဘာနဲ့ပါပေါင်းကုနဲ့တလနဲ့ပေါင်းထားတာကုဆိုတာကဆက်စုပ်ဖွဲ့ကောင်းတဲ့တရားစိုးတွေကိုပြောကြည့်ပါဆက်စုပ်ဖွဲ့ကောင်းတဲ့တရားစိုးတွေကိုတလကဖြက်စီးပြစ်တာတလကဖြက်စီးပြစ်တာအဲ့လိုဆိုတော့ကုသိုလ်ဆိုတာသက်ဆုပ်ဖွယ်ကောင်းတဲ့တရားစိုးတွေကိုဖြက်စီးတာပြောကြည့်ပါသက်ဆုပ်ဖွယ်ကောင်းတဲ့တရားစိုးတွေကိုဖြက်စီးတာအဲ့ဒါဘာလို့တာကုသိုလ်လို့တာအဲ့လိုဆိုတော့ကုသိုလ်လို့တယ်ဆိုတာအဲ့ဒီတရားစိုးတွေကိုဖြက်စီးရေးလုပ်ငန်းလုပ်တာပဲတဖြည်းဖြည်းနဲ့အကုသိုလ်တွေနေသွားပါသွားကျဲသွားအောင်တဖြည်းဖြည်းနဲ့လှုပ်ယူတာအဲ့ဒါကိုဘာလို့တည်းခေါ်တာလဲကုသိုလ်လှုပ်တယ်လို့ခေါ်တာအဲ့လိုဆိုတော့ဒီကုသိုလ်လှုပ်တဲ့နားမှာကုသိုလ်တွေဟာဘယ်လိုတွေလှုပ်လို့ရတယ်လဲကုသိုလ်လှုပ်လို့ရတဲ့နေရာဌာနတွေကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတွေဘယ်လောက်ရှိတယ်လဲလို့ပြောရင်ကုသိုလ်ဟာ10မျိုးရှိတယ်တဲ့ဘယ်နှမျိုးတဲ့10မျိုးရှိတယ်အဲ့ဒီ10မျိုးကိုစွမ်းနိုင်တယ်မရလှုပ်ကြည့်ပေါ့အဲ့ဒါဘာလဲပြောတော့နံပါတ်1ကဒါနာတဲ့နံပါတ်1ပါတယ်လေဒါနာပေးကမ်းစွန့်ကြဲခြင်းတဲ့ဘာလို့ချင်းပေးကမ်းစွန့်ကြဲခြင်းစွန့်နိုင်တယ်မြလူလူချင်းလည်းပေးမယ်လူသားကနေပြီးတော့ဘုန်းကြီးရန်ကိုလည်းစွန့်နိုင်တယ်မြပေးကမ်းလူရမ်းမယ်နောက်လူသားကနေတရိတ်ဆန်လေးတွေကိုလည်းကျွေးမွေးမယ်လုပ်လို့မရဘူးလားအဲ့ဒါမျိုးကုသိုလ်တွေကိုဒုသူတော်စင်များအစုံလုပ်လို့ရလောကရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဘာသာရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကုသိုလ်တွေလုပ်လို့မရဘူးလားရတယ်အဲ့ဒါမျိုးကုသိုလ်လုပ်ပေးနေခြင်းတည်းမကောင်းတဲ့တရားတွေကိုဖြည့်ဆည်းရေးလုပ်ငန်းလုပ်တာပဲအဲ့ဒါကြောင့်နံပါတ်1ကဒါနပေးကမ်းစွန့်ကြဲခြင်းနောက်နံပါတ်2ကသီလတဲ့နံပါတ်1ကဘာလဲလဲသီလသီလဆိုတာကကိုကျင့်တရားကောင်းအောင်စောင့်ထိန်ခြင်းပြောကြည့်ပါကိုယ်ကျင့်တရားကောင်းအောင်စောင့်ထိန်ခြင်းဤကိုယ်ကျင့်တရားကောင်းအောင်စောင့်ထိန်တာတဲ့ကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံနဲ့သူတစ်ပါးဒုက္ခမရောက်အောင်
သူတို့ဘာကိုမလွန်ကျူးပြစ်အောင်အဲ့ဒီကာယကံနဲ့ဝစီကံထိန်းတာသီလပြောကြည့်ပါဦးကာယကံနဲ့ဝစီကံထိန်းတာသီလအဲ့ဒီသီလဒီစပေမှာသီရကနေသီလလို့ဖြစ်သွားတာပါတယ်လေသီရကနေသီလအေးတို့သူတော်သမီးဘာကိုပြောတယ်လဲလို့ပြောဥကောင်းလို့မူရင်းကအဓိပ္ပာယ်ရပါတယ်လေဥကောင်းလို့အဓိပ္ပာယ်ရအဲ့ဒီဥကောင်းဆိုတဲ့အဓိပ္ပာယ်ကနေပြီးတော့သီတာသီတာကနေသီလနော်သီတာကနေသီလပြောကြည့်ပါသီတာကနေသီလအေးသီတာဆိုတာဥကောင်းအခုလူတွေရှင်သန်နေတာဒီဘာရှိလို့ရှင်သန်နေတာခေါင်းရှိလို့နော်အသက်ရှင်သန်နေတာအဲ့ဒီခေါင်းကိုဖြတ်ပြလိုက်လို့ရှင်ရင်ရှင်သန်သေးလားမရှင်သန်တော့အဲ့ဒါကြောင့်သီလဆိုတာဘာနဲ့တူလို့ဆိုခေါင်းနဲ့တူတယ်သီလမရှိတော့လို့ရှင်အဲ့ဒီပုဂ္ဂိုလ်ဒီခေါင်းပြက်နေတဲ့ပုဂ္ဂိုလ် ਨੇ အတူတူပဲတဲ့အဲ့ဒါကြောင့်တို့သူတော်စင်များလဲခေါင်းမပြက်အောင်နော်နေဖို့လိုသလားမလိုဘူးလားအေးသီလစောင့်ထိုင်ရမယ်တဲ့လူပါလူသားဆိုရင်၅ပါးသီလမရှိဘူးလား၅ပါးသီလဥပုဘ္နေဆိုရင်၈ပါးသီလတခါတလေ၉ပါးသီလသောက်တည်လို့မရဘူးလားအဲ့လိုမျိုးလေးတွေလဲစွန့်နိုင်တယ်များသောက်တည်ပေးရအဲ့ဒါဒီလည်းပဲကုသိုလ်လုပ်တာနော်ဘာလို့တာကုသိုလ်လို့တာအဲ့လို့ဆိုတော့ဘယ်နှမျိုးရပါနှစ်မျိုးရဒါနရယ်သီလရယ်ကဲနောက်တစ်မျိုးကဘာဝနာတဲ့ဘာလဲလဲဘာဝနာတရားအားထုတ်ခြင်းတဲ့ဘာလို့ခြင်းအေးတရားအားထုတ်ခြင်းစွန့်နိုင်တယ်မြတ်ဒုသူတော်စင်များကုသိုလ်လေးတွေလုပ်ပေးဖို့လိုတယ်တရားအားထုတ်တယ်ဆိုတာကအချိန်ရရင်လည်းရိတ်တာတွေသွားပေါ့အချိန်မရရင်ကိုယ်အိမ်နဲ့ကိုယ်လုပ်လို့မရဘူးလားเออเฉิงนี้ด่าปี้ပြီးတော့မနှက်ခင်းလင်းတယ်ဆိုမျက်နှာလေးသိမျက်နှာသိပြီးဖျားကန်သွားစွန့်နိုင်တယ်မြတ်ကိုရတာလေးနဲ့ဖျားဝဲတက်ပြီးသွားလို့ရှင်ထွက်လေဝင်လေလေးတွေရှုလို့မရဘူးလားထွက်လေဝင်လေလေးရှုမှတ်မယ်အဲ့ဒါမျိုးလေးရေရှည်လုတ်ပေးမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့ကံနေလဲမြင့်လာမယ်ဉာဏ်နေလဲမြင့်လာလိမ့်မယ်တရားလုတ်ရင်ဉာဏ်ကောင်းပြောကြည့်ပါတရားလုတ်ရင်ဉာဏ်ကောင်းနောက်တစ်ခုကတရားလို့ရင်စိတ်ငြိမ်အေးတယ်ပြောကြည့်ပါတရားလို့ရင်စိတ်ငြိမ်အေးတယ်တရားမလို့တဲ့ပုဂ္ဂိုလ်အပူနဲ့တွေ့ရင်ဘယ်လိုမှမနေတတ်တော့နော်တရားလို့ထားတဲ့ပုဂ္ဂိုလ်ကပူပူအေးအေးဒုက္ခနဲ့တွေ့လဲငြိမ်ငြိမ်ပဲဒုက္ခနဲ့တွေ့လဲငြိမ်ငြိမ်ပဲအဲ့ဒါကြောင့်စွန့်နိုင်တယ်မရတရားအထုတ်ဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ဒါနရယ်သီလရယ်ဘာဝနာရယ်မြန်မာလိုပြောရင်ပေးကံစွန့်ကြဲခြင်းရယ်သီလစောင့်တည်ခြင်းရယ်တရားအထုတ်ခြင်းရယ်ဘယ်နှမျိုးရသုံးမျိုးရပါကဲနောက်တစ်မျိုးကအပ္ပစာယနာတဲ့ပါတယ်လေအပ္ပစာယနာမြန်မာလိုသာတည်ပြီးတော့မှတ်ထားပေါ့ဘာလို့မှတ်မလဲလို့ပြောရင်အပ္ပစာယနာဆိုတာကြီးသူတို့ကိုယုတ်သေးလေးစားခြင်းတဲ့ပြောကြည့်ပါကြီးသူတို့ကိုယုတ်သေးလေးစားခြင်းเออกุฎะอัตถิกขาជីจะได้ปุคคโกอายุอติปิゅจินติแลเวอะหะกุฎุเวเตกุเยมีบาตะนะนะมะยุติเปเมกุเยอโกจีอะมะจีดาမျိုးတွေမရှိဘူးလားเอသူတို့เนี่ยပတ်သက်လို့ตะนะนะมะยุติเปเมအဲ့ဒါမျိုးอายุติเปပြီးတော့သူတို့ပြောတာလေးတွေသုံးမတာလေးတွေသူတို့ရဲ့ဩဝါဒလေးတွေနားထောင်ပြီးတော့နေရင်လဲเวတို့သူတော်စင်များကုသိုလ်တွေနေတိုင်းမရဘူးလားရတယ်အဲ့ဒါကြောင့်မြန်မာလိုပြောရင်ပေးကံစွန့်ကြဲခြင်းရယ်သီလစောင့်တည်ခြင်းရယ်တရားအားထုတ်ခြင်းရယ်ကျေးသူတို့ကိုယုံကြည်လေးစားခြင်းရယ်ဘယ်နှမျိုးရကဲနောက်တစ်မျိုးကဝေယဝိစ္စတဲ့ဗါတယ်လေဝေယဝိစ္စဝေယဝိစ္စလောက်တာတဲ့တို့သူတော်စင်များဝေယဝိစ္စကဖရာဝေယဝိစ္စမရှိဘူးလားเออพญาโกนันนี้แหละนะพญาชื่อเองไอ้พญาตั้วไปတော့มนักคินเล่มาลั้นชอบพี่ตาแล้วဖြစ်โหมาตะเป็ดซี้เล่ฤปัดပြီးတော့เล่นมั้ยเอ้ดีบักก็ปั้นเล่ฤอยู่ตั้วပြီးတော့ปั้นเล่ฤโทมั้ยตะตะเย่ลุ้มมั้ยลุ้มไม่อยากล่ะเอ้อะမျိုးพญาเวียวิสสะนบีไม่ตั้วจริงเลยเว้ยกูไอ้มาရှိတယ်พญาลิ้นลาราเนี่ยตะไยเนี่ยโพมินเล่ฤရှင်းมั้ยตะตะเย่ๆปั้นนี่ช่องนี่ยังเล่นมั้ยลุ้มไม่อยากล่ะအဲ့ဒါမျိုးလေးနဲ့တို့သူတော်စင်များဗုဒ္ဓရဲ့ဝေယဝိစ္စလုံးမယ်ဆိုလဲကုသိုလ်တွေမရဘူးလားနောက်ဓမ္မဝေယဝိစ္စဆိုတာတရားနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုကုတရားဝဲရှိတယ်ကုဒီမှာဝိုင်းပြီးတော့လုပ်ကြတာမရှိဘူးလားလုပ်ငန်းလုပ်ကြတယ်ခင်းမယ်ဘလူလေးထားမယ်ဘလူစိတ်ဆင်လိုက်မယ်
ဘာဘာဘာလေးတွေဗနတ်ချမယ်အဲ့ဒါမျိုးလေးတွေသူတို့ဘာလုပ်နေရင်ကိုယ်လည်းပဲဝိုင်းဝန်းပြီးတော့လုပ်ရင်အဲ့ဒါဝေယဝိစ္စကုသိုလ်တဲ့ဘာကုသိုလ်ဝေယဝိစ္စကုသိုလ်နောက်တစ်ခုကသံဃာနဲ့ပတ်သက်တဲ့တို့သူတော်စင်များသံဃာဝေယဝိစ္စလုပ်လို့မရဘူးလားအေးသံဃာဝေယဝိစ္စခုဥစဉ်တို့ရဲ့ကျောင်းနေမှာဆိုရင်လာပြီးတော့ဝေယဝိစ္စလုပ်ကြတာရှိတယ်ဥစဉ်ကျောင်းကသံဃာ400ကျော်ရှိတယ်နော်အဲသံဃာ400ကျော်เออสัตว์ไนท์ဆိုတော့လာလာပြီးတော့ကုသိုလ်ကောင်းမှုလုပ်ကြတယ်။ဘာဒီလာလုပ်ပြီးတော့ဆိုတော့အဲ့ဒီကိုရင်ငယ်လေးတွေကြီးဥစဉ်တွေကကိုရင်နေကြီးရဟန်းက20ပဲရှိတယ်။ကျန်တဲ့ဟာကိုရင်နေကြီးတဲ့မွေးထားတယ်နော်။အဲအဲ့ဒါမျိုးမွေးထားပြီးတော့ပါဠိစာပေသင်ပေးတယ်အင်္ဂလိပ်စာပေသင်ပေးတယ်ကွန်ပျူတာသင်ပေးတယ်သုံးမျိုးသင်ပေးတယ်။တရံတရံကိုနှစ်နှစ်ကြာရင်တော့ကျောင်းထွက်ရတယ်နော်။အဲ့ဒီစနစ်နဲ့တထောင်စီမံကိန်းနဲ့ကသွားနေတာဥစဉ်စัตว์ไนท์တီထောင်တာ3နှစ်ရှိပြီပေါ့နော်3နှစ်เออนอกจากတော့တထောင်ထိမွေးဖို့ဆိုလှုပ်ထတာရှိဥစဉ်ရဲ့เจ้าကဒီမန္တလေးမှာဓမ္မရရဝါဆိုเจ้าတိုင်းနောက်ဒီเจ้าကိုနေတဲ့အခါဝင်ခွင့်ဖြေရဝင်ခွင့်အောင်မှเจ้าမှာနော်နေခွင့်ရအဲ့ဒီဝင်ခွင့်ဖြေဖို့ရကြတော့ကြောက်ဆယ်မှာအခွဲเจ้าလှုပ်ထတာရှိတယ်ကြောက်ဆယ်ကเจ้าကျတော့ free school သဘောမျိုးထားထားပြီးတော့အကျိုးတန်းအဲ့ဒီမှာသင်္ကန်းဝစ်ချင်တယ်လို့ပြောရင်ကိုအသက်မီရင်အကုန်လုံးဥစဉ်တို့လက်ခံပေးတယ်အသက်က10နှစ်ကနေ13နှစ်အဲ့ဒီအရွယ်လေးတွေဆိုရင်ဦးဇင်းတို့ကြောင်းရောက်လာရင်သူ့ကိုဂရုံတုံးသင်္ကန်းတပိတ်ပြိခရာကြောင်းကပဲဆင်ပေးပြီးတော့အဲသူတို့ကိုအဲသင်္ကန်းဝတ်ပေးတယ်အဲ့ဒီလုပ်ငန်းလေးတွေလုပ်တယ်အေးအဲ့ရမျိုးလေးတွေခုလုပ်တော့လူတွေလာလာပြီးတော့သင်္ကန်းလျှော်ပေးကြတယ်အဲ့ဒီကိုရင်လေးတွေနော်ကျမ်းမာရေးနဲ့ပတ်သက်လို့ဆရာတော်ဆရာမလာပြီးတော့အဲဝေယဝိစ္စလုပ်ကြတယ်စွန့်တဲ့ဘက်ကနေလာလာပြီးတော့လုပ်ပေးတာရှိအဲ့ဒါဒီသံဃာဝေယဝိစ္စပေါ့ဘာဝေယဝိစ္စเออตังฆเวียวิสสะดําမျိုးလဲလုတ်လို့မရဘူးလားနောက်တို့သူတော်စင်များမိဘရဲ့เวียวิสสะကိုယ့်ရဲ့မိဘအသက်ရွယ်ကြီးလာရင်သာသမီတို့သူတော်စင်များနားလဲဖို့နော်တိတတ်ဖို့လိုသလားမလိုဘူးလားအေးဘာလီကိုတော့လုတ်ပြီးပါအောင်လို့ပြောမှလုတ်ပြီးတာ ਨੇ ဇာရင်လုတ်ပြီးရမယ့်အရာလေးတွေကိုနားလဲပြီးတော့တိတတ်ပြီးတော့လုတ်ပြီးလိုက်တာပိုမကောင်းဘူးလားကိုကောင်းတယ်အဲ့ဒါကြောင့်မို့မိဘရဲ့ဝေယဝိစ္စစွန့်နိုင်တယ်များတို့သူတော်စင်များနောက်တစ်ခုကဆရာသမားရဲ့ဝေယဝိစ္စကိုကိုပညာသင်ပေးခဲ့တဲ့ပုဂ္ဂိုလ်အသက်ရွယ်ကြီးရင်ကျမကြီးတွေမကောင်းရင်တက်စွန့်သမားနဲ့သွားပြီးတော့ဝေယဝိစ္စလုပ်ပြီးလို့မရဘူးလားရတယ်အဲ့ဒါဒီလည်းပဲကုသိုလ်လုပ်တာတဲ့အဲ့ဒါဝေယဝိစ္စလုပ်ခြင်းတဲ့ဘာလုပ်ခြင်းဝေယဝိစ္စလုပ်ခြင်းကဲဘယ်နှမျိုးရတော့ဘေကံစွန့်ကြဲခြင်းရယ်သီလစောင့်တည်ခြင်းရယ်တရားအထုတ်ခြင်းရယ်ကြည်သူတို့ကိုယုံကြည်လေးစားခြင်းရယ်ဝေယဝိစ္စလုပ်ခြင်းရယ်ဘယ်နှမျိုး၅မျိုးကဲနောက်တစ်မျိုးကကြတော့ပတ္တနုမောဒနာပတ္တိဒါနာတဲ့ဘာလဲလဲပတ္တိဒါနအေးပတ္တိဒါနဆိုတာကုသိုလ်လုပ်ပြီးရင်မြတ်တမ်းပေးဝေခြင်းတဲ့ပြောကြည့်ပါကုသိုလ်လုပ်ပြီးရင်မြတ်တမ်းပေးဝေခြင်းเออดุตุรสินเนี่ยอเหมตันเปวีราโตามันลุไม่เอาไม่ไล่เนอเหมตันเปวีโพไม่รู้ล่ะคู่กุตุหลุดเดซอคู่เตียวเวกุตุหลุดเดอตอเลนี่เตียวเวหลุดเดกุตุว่าปี้ดอมเนาะเตียวเวปี้ตัวดาเนดาหลุจาตั้นญะหลุดไล่ยังปี้ตัวดาเดโลหลุดมากุตุก็เยชียะตะเลนลุပြောเยอคู่หลุดไล่เดกุตุก้องมุนอกตะชานเนยาริมาหลุดทาเดกุตุก้องมุหมัดตันสาโอทายามเเบาสาโอမှတ်တမ်းစာကိုထားပြီးတော့အဲ့ဒီမှာမှတ်တမ်းနဲ့ဒိတ်နဲ့သေသေးချာချာရေးပြီးတော့ဒေနိကဘာလုပ်တာဒေနိကဘာလုပ်တာသေသေးချာချာရေးထားပြီးတော့အဲ့ဒီပုဂ္ဂိုလ်ကမနှက်ခင်းလင်းလာလို့ဖျားဝေးတတ်တယ်ဘာလုပ်တယ်အကုန်ပြီးပြီဆိုရင်ကိုလုတ်ခဲ့တဲ့ကုသိုလ်ကောင်းမှုစည်ရင်လေးကိုပြန်ဖတ်ဒေနိကဘာကုသိုလ်လုပ်တယ်ဒေနိကဘာကုသိုလ်လုပ်တယ်အဲ့ဒီလှုပ်ထားတဲ့ကုသိုလ်ကောင်းမှုတို့ရဲ့အဖို့ပါကဘုတတ္တဝါအားလုံးတို့ဟာအမြအမြပေးဝေငှပါ၏လို့အဲ့ဒါမျိုးတို့သူတော်စင်များပေးဝေနေရင်နေတိုင်းနေတိုင်းကုသိုလ်နဲ့ရှင်သန်တာတဲ့ဗာနဲ့ရှင်သန်တာကုသိုလ်နဲ့ရှင်သန်တာအေးကုသိုလ်တစ်ခုကိုလှုပ်ပြီးပြစ်ထားလိုက်လို့ရှင်ရင်အဲ့ဒီကုသိုလ်အမှတ်မရဖြစ်တတ်တယ်အဲ့ဒါကြောင့်အမြဲတမ်းအမှတ်ရဖို့ရာအမြဲတမ်းကုသိုလ်တွေဇင်လိုက်ဆက်တိုက်ရနေဖို့ရာတို့သူတော်စင်များကိုလှုပ်ထားတဲ့ကုသိုလ်လေးတွေကိုမှတ်တမ်းတင်ထားပြီးတော့မနှက်ခင်းမှာအဲ့ဒါမျိုးလှုပ်တော့အပြင်ကုသိုလ်နဲ့စဖွင့်လိုက်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ပဋိဌာနနော်ကုသိုလ်လှုပ်ပြီးရင်ဘာလို့ ਆ အမြတမ်းပေးဝေခြင်းတဲ့ဘယ်နှမျိုးရတော့
ကဲနောက်တစ်မျိုးကကြတော့ပတ္တနုမောဒနာတဲ့သူတစ်ပါးကအမြဝေရင်ကိုကသာဓုခေါ်ခြင်းတဲ့ပြောကြည့်ပါသူတစ်ပါးကအမြဝေရင်ကိုကသာဓုခေါ်ခြင်းသူတစ်ပါးကနေပြီးတော့အမြတန်းပေးဝေပြီဆိုရင်ကိုကဘာလို့ကသာဓုခေါ်ရမယ်တက်တက်ကြွကြွကိုသာဓုခေါ်လိုက်တဲ့အဲ့တမျိုးသာဓုခေါ်ရင်လည်းပဲတို့သူတော်စင်တို့ကုသိုလ်မရဘူးလားရဒီစိတ်ဓာတ်တွေလည်းပဲလိုချသွားတယ်။သူတို့လည်းပဲဒီလိုကုသိုလ်လုပ်တယ်လို့တို့လည်းပဲတစ်နှစ်တစ်ချိန်ကြာရင်ဒီလိုကုသိုလ်မျိုးလုပ်အောင်မပဲဆိုတဲ့အသိပါဝင်သွားတဲ့အတွက်ကြောင့်တို့သူတော်စင်တို့မှာကုသိုလ်တွေမပွားဘူးလား။ပွားတယ်။အဲ့ဒါကြောင့်ကုသိုလ်လုပ်ပြီးရင်အမြတ်တမ်းပေးဝေခြင်းသူတစ်ပါးကအမြတ်ဝေရင်ကိုကသာဓုခေါ်ခြင်းနဲ့ဘယ်နှမျိုးရတော့။ကဲနောက်တစ်မျိုးကကြတော့ဓမ္မတဝနာတရားနာကြခြင်းတဲ့ဘာလို့ချင်းတရားနာကြခြင်းအေးတို့သူတော်စင်များတရားကိုယ်လေးတွေကိုလည်းစွန့်နိုင်တယ်မြားနာကြဖို့လိုတယ်ပေါ့အေးအခုတရားဝဲကျင်းပါတယ်ဆိုတာကကိုယ်နေရာနဲ့ကိုယ်နေတဲ့နန်းနဲ့ကပ်ပြီးတော့ကျင်းပါတယ်ဆိုတာကတခါတရံပဲဖြစ်လေဟုတ်တယ်မို့လားအေးအမြဲတမ်းတရားလေးနာဖို့လိုတယ်ပေါ့ဥစဉ်တို့ဘုန်းကြီးဘုရားလည်းနာနေရတာပဲဥစဉ်တို့ရဲ့ရှိကဆရာတော်ကြီးတွေမရှိဘူးလားတရားတော်ကြီးရဲ့တရားတွေဆိုကုဥစဉ်တို့ကားပေါ်တွေဆိုတင်ထားတာပဲခရီးဝေးတရားဟောကြွတယ်ဆိုရင်တလန်းလုံးနာသွားကြတာရှိတယ်ဆရာတော်ကြီးတွေရဲ့စပေနဲ့ပတ်သက်လို့ယူဆဖို့ဆရာတော်ကြီးတွေရဲ့ဘ ഹു တုတ္တတွေဥစဉ်တို့တဆင့်ပြန်ပြီးတော့နာခွင့်မရဘူးလားအေးနာခွင့်နေရတယ်အဲ့ဒါကြောင့်မို့အနည်းဆုံးတစ်နှစ်စီရီပြားတစ်ပြားလောက်တော့နာပြစ်အောင်အချိန်လေးယူပြီးနာရင်ကောင်းတယ်အဲ့ဒါဆိုရင်ဘာသာရေးဘ ഹു တုတ္တနေ့စဉ်နဲ့အမျှရှင်သန်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုံကိုမျိုးတည်ဒါနလုပ်ရင်လည်းမလွယ်ဘူးဒါနလုပ်ရင်လည်းမှန်မှန်ကန်ကန်လုပ်တတ်ကုသိုလ်လုပ်ရင်လည်းစစ်စစ်မှန်မှန်ကုသိုလ်မျိုးလုပ်တတ်တယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့ဘာသာရေးဘုဒ္ဓဘာမှမရှိတဲ့ပုံကိုကြတော့ကံကောင်းမြင်တာပဲသိတယ်ကျန်တာဘာမှမသိဘူးသူတစ်ပါးကနေလမ်းညွန့်ပေးလိုက်ရင်မလုပ်တဲ့နာတွေလည်းလုပ်တယ်ဒါမျိုးတွေမရှိဘူးလားအေးမလုပ်တဲ့နာလုပ်တယ်ဆိုတာကုဥပမာအပြင်ဒီလိုအချိန်မနှက်ခင်းဆိုနည်းနည်းအေးနေပြီပေါ့အဲ့ဒါကိုတယောက်ယောက်ကပြောလိုက်လို့မင်းကံကောင်းခြင်းရင်တော့ဖျားသွားပြီးတော့မင်းရေလူသိမ့်နေလို့သူတစ်ပါးကပြောလိုက်ရင်အစိုးရီသွားပြီးဖျားသွားပြီးသွားရင်ဖျားခေါင်းပေါ်ကနေအကုန်ဖြူချတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါရေခွက်ပေါင်းများစွာတချို့ဆိုသက်စီဆိုတော့အသက်က50 60ပြည့်နေတော့ခွက်ပေါင်းများစွာအကုန်လောင်းနော်စဉ်းစားကြည့်ပေါ့ကို့လောင်းရင်နှာစီးလောက်တယ်ဆိုတာစဉ်းစားဖို့အဲဖျားမှလည်းပဲကိုကစဉ်းစားဖို့နောက်လောင်းတဲ့ပုဂ္ဂိုလ်သွားပြီးတော့ကြည်လိုက်ရင်အပေါ်ကလည်းပဲနော်အစွတ်နဲ့နော်လက်ကလည်းပဲနော်အဲသူ့ကျတော့အကုန်လုံးနွေးနွေးထွေးထွေးလှုပ်ထားပြီးဖခင်ကမှခေါင်းကနေဖြူလောင်းတယ်စဉ်းစားစရာတွေပြောတာပါဟုတ်တယ်မို့လားအဲ့ဒါမျိုး superficial buddhist ပေါ့အပေါ်ယံဗုဒ္ဓဘာသာမဖြစ်ဖို့လိုတယ်အဲ့ဒါတွေဒီအပေါ်ယံဗုဒ္ဓဘာသာအနစ်သားပါတဲ့ဗုဒ္ဓဘာသာသွားပြီးတော့ကြည်လိုက်ရင်အိမ်ဝင်သွားရင်ကိုသိတာလေနော်เอ้ยีรอกัดท่าเองเลยชัชชะนันนาลีกัดท่าเลยเนาะยีรอกัดท่าเลยตะขั่วแท้ไม่กัดอูเนาะบาโลตะขั่วแท้ไม่กัดตองซอพะยาโกลูลูขันษาบิกัดท่าลูเนาะเอ้ยลูริมมาตั้วบิรอจี้ไล่ยังต้งแน่ยีไม่ရှိอูล่ะต้งแน่ยีရှိတယ်ตောက်แน่ยีလည်းရှိတယ်เอ้ยจั่นแน่ดุตุรอเซเมียนอกเฟ้ตั้วแน่ยีโหลดาမျိုးริไม่ရှိอูล่ะเอ้อะမျိုးยีก็อမျိုးမျိုးရှိတော့ဒီခွက်လေးကတော့ဖရာရဲ့တောက်တော်ကြီးဒါကတော့တခုခုဆေးမဲ့ပြုဖို့သူ့ရည်ရွယ်ချက်လေးနဲ့သူလုပ်ပြီးတော့ဩ3ခွက်5ခွက်ဒါမျိုးကတ်ကြတာမရှိဘူးလားအေးသိတဲ့လူနဲ့မသိတဲ့လူကအများကြီးကွာသွားကြတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့နောက်တစ်ခုရှိသေးတဲ့ပေါ်ဆွန့်တော်တင်တာကိုသွားပြီးတော့ကြည့်လိုက်ရင်ဘာသာရေးသိပ်ပြီးတော့မရှိတဲ့အိမ်ကြတော့တို့သူတော်စင်များမတင်တာတွေလည်းအများကြီးပေါ့တချို့ကကြတော့တင်တော့တင်တယ်သူစိတ်แท้မှာကဆွန့်တော်တင်ကိုစားရင်ညံထိုင်းမယ်လို့ဘာလုပ်မယ်လို့ဒီလိုတွက်ထားတဲ့အတွက်ကြောင့်ဆွန့်တော်ပွက်လေးတွေသွားပြီးတော့ကြီးလိုက်ငငယ်ကကစားတဲ့ဥပုပ်လေးတွေတိုင်ဖြစ်နေတယ်ဒါမျိုးလေးတွေမရှိဘူးလားခွက်လေးတွေကအသေးသေးလေးတွေဆွန့်တော်ကွက်ဆိုလဲသေးသေးလေးဟင်းကွက်ဆိုလဲသေးသေးလေးအဲ့ဒါမျိုးလေးလုပ်ပြီးတော့ဩဖရာကြည့်ပြီးဝါမယ်မထင်ဘူးလို့ဦးဇင်းတို့တော့ကြည့်ကြည့်မိတယ်နော်အဲ့ဒါကြောင့်ဆွန့်တော်တင်လည်းပဲတို့သူတော်စင်များပြည့်ပြည့်ဝဝတင်းလို့မရဘူးလားညံထိုင်းနဲ့ဘာထိုင်းနဲ့ဆိုတာဟုတ်ရဲ့လားညံသာထိုင်းရရင်ဘုန်းကြီးတွေတပါးမှဘွဲ့ရစရာအကြောင်းမရှိဘူးဟုတ်မလားဘုန်းကြီးဘဝမှာသွားပြီးတော့ကြီးလိုက်ရင်တို့သူတော်စင်တို့လှူလိုက်တဲ့ဆုံးကုန်းကိုဦးဇင်းတို့ဆုံးခံထွက်တုန်းကလည်းဒီတိုင်းပဲဆုံးခံပြီး
ဖယားကိုတပိတ်ပါကတ်ထားလိုက်ပါပါကတ်ထားကိုမသားခင်ကိုမဖုံးပေးခင်ဖယားကိုတပိတ်လောက်ကတ်ထားလိုက်တယ်ပြီးတော့မှဖုံးပေးကြတာများတယ်နော်အဲ့ဒီအစည်းအဝေးနဲ့သွားကြတာအဲ့ဒါကြောင့်မို့ဆွန့်တော့ကတ်လဲပြေးပြေးဝါဝါကတ်ပြီးတော့ကို့ဘာသာကိုအဲပြန်ချပြီးတော့ဆွန့်တော့တင်စားလို့မရဘူးလားအေးအဲ့ဒါမျိုးလုပ်လို့ရပါတယ်ကုသကသူတော်ဘာကဲ့ရဲ့တရားဖြစ်နေခွက်လေးတွေကလည်းအသေးလေးတွေရေခွက်ကြည့်လိုက်လည်းသေးသေးလေးစားတဲ့ခွက်ကြည့်လိုက်လည်းသေးသေးလေးဒါမျိုးဖြစ်တာမရှိဘူးလားအဲ့ဒါကြောင့်ဘာသာရေးဘုသူတ္တလိုသလားမလိုဘူးလားအဲ့ဒါကြောင့်တရားနာကြခြင်းနဲ့ပါနာကြခြင်းကဲဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးဘာတွေလဲလဲသီကံစွန့်ကြဲခြင်းသီလသောက်တည်ခြင်းတရားအားထုတ်ခြင်းကျေးဇူးတော်ကိုယုတ်သိလေးစားခြင်းဝေယဝိသလုပ်ခြင်းကုသိုလ်လုပ်ပြီးရင်မြတ်တမ်းပေးဝေခြင်းသူတစ်ပါးကမြတ်တမ်းဝေရင်ကိုကသာရုခေါ်ခြင်းတရားနာကြခြင်းဘယ်နှမျိုးရခဲနောက်တစ်မျိုးသွားပြီးတော့ကြည်လိုက်ရင်ဒုသူတော်စင်များနောက်တစ်မျိုးကြတော့တရားဟောကြခြင်းနဲ့ဘာဟောကြခြင်းအေးတို့သူတော်စင်များတရားဟောတယ်ဆိုတာဘုန်းကြီးမှဟောတာဟုတ်ရဲ့လားဘုန်းကြီးမှဟောရမို့လူသားဖြစ်တဲ့ပုဂ္ဂိုလ်ဒီလေးပဲပြတ်စွမ်းသမျှနဲ့ကိုသိတဲ့အသည့်လေးတွေကိုသားသမီးပြန်ဟောပြမယ်ကိုရဲ့မိတ်ဆွေကိုပြန်ပြောပြမယ်လုပ်လို့မရဘူးလားအဲ့ဒါမျိုးလေးတွေလုပ်ပေးရင်လေတို့သူတော်စင်တို့မှကုသိုလ်မရဘူးလားအဲ့ဒါကြောင့်တရားဟောကြားခြင်းနဲ့ပေါင်းရင်ဘယ်နှမျိုးရကဲနောက်ဆုံးတစ်မျိုးကအမြင်အယူဖြောက်မှတ်ခြင်းတဲ့ပြောကြည့်ပါဦးအမြင်အယူဖြောက်မှတ်ခြင်းဒုသူတော်စင်များအမြင်အယူဖြောက်မှတ်တယ်ဆိုတာကြတော့ဘာသာရေးနဲ့ပတ်သက်ပြီးတော့ကျက်ကျနနာသိပြီးတော့ကံဒီနဲ့ပတ်သက်ပြီးတော့လဲစနစ်တကျကံဒီကိုနားလဲတယ်ကောင်းတာလုပ်ရင်ကောင်းကျိုးကိုရတယ်မကောင်းတာလုပ်ရင်မကောင်းကျိုးကိုရတယ်ဘဝဆိုတာအတိတ်တွေရှိတယ်အနာဂတ်ဘဝတွေမရှိဘူးလားအေးအနာဂတ်ကိုသွားတာပြစ္ဆုတ်ပံကနေပြီးတော့သွားနေကြတယ်အေးနောက်ဟိုဘက်ကအတိတ်ကနေပြီးတော့ကိုလှုပ်ထားတဲ့တရားတွေကိုယူခဲ့ပြီးတော့ပြစ္ဆုတ်ပံဘဝကိုရောက်နေတယ်လို့တို့သူတော်စင်များမှန်မှန်ကန်ကန်အမြင်ရှိဖို့လိုသလားမလိုဘူးလားအေးမှန်မှန်ကန်ကန်အမြင်ရှိရမယ်တဲ့အဲ့ဒါကြောင့်အလုံးပေါင်းလို့ရှင်ရင်ဘယ်နှမျိုးလဲအဲ10မျိုးရှိတယ်ဘယ်နှမျိုး10မျိုးပြောကြည့်ပါဦးဘေကံစွန့်ကြဲခြင်းသီလသောက်တည်ခြင်းတရားအားထုတ်ခြင်းကျေးသူတို့ကိုယုတ်သိလေးစားခြင်းဝေယဝိသလုပ်ခြင်းကုသိုလ်လုပ်ပြီးရင်အမြတမ်းပေးဝေခြင်းသူတော်ဘာကအမြဝေရင်တာရုခေါ်ခြင်းတရားနာကြခြင်းတရားဟောကြားခြင်းအမြင်အယူဖြောက်မှတ်ခြင်းနဲ့ဘယ်နှမျိုးရအဲ့ဒီ10မျိုးသောတရားတွေကိုတို့သူတော်စင်များစွန့်နိုင်တယ်များလုပ်ဖို့မလိုဘူးလားအဲ့ဒါမျိုးလုပ်ပြီးရင်တို့သူတော်စင်တို့ဒီတဖြည်းဖြည်းနဲ့ကံတွေသိကြပေါ့ကောင်းတယ်အမြဲတမ်းလုပ်တဲ့ကုသိုလ်တစ်ခုကတော့လူသားမှရှိဖို့လိုသလားမလိုဘူးလားခုံကြီးရမ်းမှလည်းပဲရှိဖို့လိုတယ်နေ့စဉ်နဲ့အမြတ်ကုသိုလ်လေးတစ်ခုတော့ရှိဖို့လိုတယ်ပေါ့အခုဦးဇင်းတို့ခုံကြီးဘဝမှာဦးဇင်းတို့လုပ်တာဆိုရင်မနှက်ခင်းလင်းလာရင်နော်နေတိုင်းနေပါပါပဲတရဏဂုံသောက်တည်တယ်ဘာသောက်တည်ဗုဒ္ဓံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဆိုပြီးတော့တရဏဂုံသောက်တည်တယ်ပြီးသွားရင်920ရှစ်တွယ်မေတ္တာပို့ဘာပို့လဲ920ရှစ်တွယ်မေတ္တာဆိုတာအခြေခံမေတ္တာပို့တာကဘေးရန်ခတ်သိမ်းငြိမ်းကြပါစေနော်ဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေဆိုပြီးတော့အဲ့ဒီကနေအခြေခံပြီးတော့အဲ့ဒါကိုနော်အနောဒိတမေတ္တာအောဒိတမေတ္တာဦးဇင်းတို့ခွေတွေထဲမှာရုပ်သူတော်စင်များမေတ္တာနဲ့ဟောတဲ့ခွေတွေထဲမှာပို့ပြထားတာတွေရှိတယ်။အဲအဲ့ဒါမျိုးတွေလေရုပ်သူတော်စင်များမေတ္တာလေးကလည်းပွားထားမှာနှမှုဆိုရင်လောကမှာနေစိတ်သိပ်ပြီးတော့တူရင်လည်းပဲကိုကိုယ်တိုင်းမှာပင်ပန်းနေဟုတ်တယ်မလားအဲ့ဒါကြောင့်တက်စွမ်းသမျှလူတိုင်းဒီပါစိတ်တူတာတော့မှန်တာပဲဒါပေမဲ့မေတ္တာလေးနဲ့ဖြောက်ဖို့တော့လိုတယ်ဘာနဲ့ဖြောက်ရလဲအေးအချိုးမကြတိုင်းအစင်မပြေတိုင်း
ဖို့ဖို့တဏ္ဏလုပ်ငန်းလုပ်တာတွေတွေ့တိုင်းမှာဒေါသထွက်နေရင်တို့သူတော်စင်များကြာလီအသက်တူလေကြာလီအသက်တူလေဖြစ်เสียမရှိဘူးလားဘာလို့လဲပြောတော့သူတိကိုမဟုတ်ဘူးအေးသူတိကိုမဟုတ်ဘူးဆိုတာသူစိတ်ဓာတ်ကလုပ်ငန်းလုပ်တဲ့နေရာမှာတိတိကျကျလုပ်တတ်တဲ့သူလားဖို့ဖို့တဏ္ဏလုပ်တတ်တဲ့သူလားဆိုတာဇယိုက်တွေကတယောက်နဲ့တယောက်တူရဲ့လားတချို့ကပြီးပြီးရောလုပ်ငန်းလုပ်နော်ရှိရီတို့နောက်ရီတို့ဘေးရီတို့ဘာမှတွက်ထားတာမရှိဘူးလုပ်ငန်းတစ်ခုပြီးပြီးရောအဲ့ဒါမျိုးသမားနဲ့တွေ့ရလေလေစိတ်တူရလေလေပဲဟုတ်တယ်မို့လားအဲ့ဒါမျိုးကိုတခါတလေကျတော့ဖျားကုံနဲ့ဖြေပြောက်ယူပါတခါတလေကျတော့လေမေတ္တာပို့ပြီးတော့ဖြေပြောက်ယူပါတခါတလေကျတော့လေကိုယ်ကံကိုပြန်တွက်ပြီးတော့ငါဒီလိုတွေနဲ့ကြုံနေတာဒီငါကိုဒီလိုကံပါလာလို့ဒီလိုတွေ့ရတာလည်းမရှိဘူးလားအေးအဲ့ဒါကြောင့်မို့လောကမှာနေတဲ့ခိုက်တံစွန့်နိုင်နေမြတ်မေတ္တာလေးတွေလည်းထားဖို့မလိုလားအေးအဲ့ဒါမျိုးလေးတွေထားပြီးတော့လောကထဲမှာနေပြီးတော့ဥစဉ်တော့မေတ္တာလေးစွန့်နိုင်နေမြတ်ပို့ကြည့်တယ်အပြည့်အစုံဒေါသကင်းလာတော့မို့ဒေါသကတော့ထွက်တာပဲသူရောကိုရောဟုတ်တယ်မို့လားဒါပေမဲ့မေတ္တာလေးနဲ့တက်နိုင်နေမြတ်ချုပ်ပေးထားဖို့ဟုတ်တယ်မို့လားနောက်ပစ္စယနေတေတာရွတ်တယ်ဒီထဲမှာဥစဉ်တော့အထက်မြတ်ဆုံးကတော့ပစ္စယနေတေတာလို့ထင်တယ်ပစ္စယနေတေတာကတော့ဘဝတစ်ခုကိုပြောင်းလဲသွားအောင်ကြည့်ပါအကျိုးပေးတယ်နေ့တိုင်းမှာပုံမှန်ရုပ်တို့သူတော်စင်များတေချာပေါက်ကိုထူကြတယ်လူပဲဖြစ်ဖြစ်ဘုံကြီးရမ်းပဲဖြစ်ဖြစ်ပစ္စယနေရတဆိုတာဟေတုပစ္စယောတိဟေတုဟေတုသမယုတ်တကနာဓမ္မနံတန်သမုဋ္ဌာနာနိစ္စရူပနံဟေတုပစ္စယနာပစ္စယောအာရမဏပစ္စယောတိရူပယရဏံသက္ခုဝိညာဏဓာတုယဘုံကြီးတွေကိုယ်တွေမရှိဘူးလားဒါပေမဲ့အပြင်းတော့သိပ်ပြီးတော့မလိုက်ရဘူးအပြင်းလိုက်တယ်ဆိုတာကကိုကကံတွေကလည်းကောင်းလိုက်ရှင်သေးတာကုသိုလ်တွေကလည်းရလိုက်ရှင်သေးတာအေးခွေးတွေကိုဖွင့်ထားပြီးတော့လူကကျတော့လှုပ်ရှင်တာလှုပ်နေတယ်တခါလေထိုင်တောင်အိပ်ပျော်နေတာမရှိဘူးလားဘိုးဘက်ကတပားတဲ့အကုန်ယွတ်ပြီးတော့ဟာပရိတ်တွေရောပဋ္ဌာန်းတွေရောယွတ်ဟုတ်လားနော်အဲ့ဒါမျိုးအပြင်းတော့မလှုပ်တင်ဘူးကိုကိုယ်တိုင်စာအုပ်နဲ့ကြည့်ပြီးတော့နောက်ကလိုက်ယွတ်တင်တယ်ဟုတ်တယ်မလားအဲ့ဒါမျိုးလေးလှုပ်ပြီးရင်တဖြည်းဖြည်းနဲ့တို့သူတော်စင်များတလမရရင်နှစ်လနှစ်လမရရင်သုံးလနောက်ပိုင်းအလွတ်ရသွားလေအလွတ်ရထားလို့ရှိရင်ဘယ်သွားသွားတို့သူတော်စင်များရွတ်ဖတ်သွားလို့မရဘူးလားအေးအဲ့ဒါမျိုးလေးလုပ်လို့ရတယ်အဲ့ဒါကြောင့်စွန့်နိုင်နေမြားအဲ့ဒီလုပ်ငန်းလေးတွေလုပ်ကြည့်ပေါ့အဲ့ဒါကုသိုလ်တရားဗာတရားကုသိုလ်တရားအဲ့ဒါကြောင့်မို့အကုသိုလ်ကလူသားရောအလုံးသောပုဂ္ဂိုလ်ကိုဒုက္ခပေးတယ်ကုသိုလ်တရားကတော့ဘဝကိုမြင့်တင်ပေးတယ်ချမ်းသာဘက်ကိုပို့ပေးတယ်စွန့်နိုင်နေမြလုပ်ဖို့မလိုဘူးလားအေးအဲ့ဒီကုသိုလ်အကုသိုလ် ਨੇ ဒီလိုဆိုတော့ဒီကုသိုလ်အကုသိုလ်လုပ်ဖြစ်ဖို့ဆိုတာကလည်းပဲဘယ်ပေါ်မှာမူတယ်ဆိုစိတ်ပေါ်မှာမူတယ်နေတယ်ဘယ်ပေါ်မှာအေးစိတ်ပေါ်မှာမူတယ်နေတယ်သူ့ရဲ့စိတ်ဓာတ်တွေကသိပ်ပြီးညင်နွမ်းနေမယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကုသိုလ်ပဲအာယုံရောက်ဖို့မလွယ်ဘူးဟုတ်တယ်မို့လားအေးဒီနေရာမှာနော်စိတ်ဓာတ်မဖြူစင်ခြင်း၅ပါးရှိတယ်တဲ့ဗါတယ်လေစိတ်ဓာတ်မဖြူစင်ခြင်း၅ပါးရှိဒီခုပြောပြမယ်တရား၅ပါးသူ့ရဲ့တဏ္ဍာမှာရှိနေတယ်ဆိုရင်သူ့စိတ်ဓာတ်ဟာမဖြူစင်ဘူးမဖြူစင်ရင်အဲ့ဒီပုဂ္ဂိုလ်ဒီထပြောလေပဲမကောင်းတာတွေဖြစ်တတ်တယ်ထလှုပ်လေမကောင်းတဲ့လှုပ်ရက်တွေဖြစ်တတ်တယ်အဲ့ဒါဗါရီလဲပြောတော့နံပါတ်၄နော်ကာမဂုံအာယုံဘက်ကိုလိုက်စားခြင်းပြောကြည့်ပါကာမဂုံအာယုံဘက်ကိုလိုက်စားခြင်းအလုံးအကျုံလိုက်စားအမြဲတမ်းကာမဂုံနဲ့ပဲပျော်နေတဲ့ပုဂ္ဂိုလ်ဟာကုသိုလ်လုပ်ဖို့တော်တော်ခဲယဉ်နေဟုတ်တယ်မလားအေးလူသားဖြစ်တဲ့ပုဂ္ဂိုလ်မှာကာမဂုံကင်းစင်ဖို့ဆိုတာတော့ဘုဒ္ဓဇေနေမှာသူ့ရောကိုရောလွတ်လွဲရဲ့လားမလွဲဘူးဒါပေမဲ့အလုံးအကျုံတော့မဖြစ်စေနဲ့ဟုတ်တယ်မလားအလုံးအကျုံအဲ့ဒီဘက်ကြီးတဲ့နေနေတဲ့စိတ်ဓာတ်တွေလည်းတန့်ရှင်းမှာမဟုတ်ဘူးဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ကာမဂုံအာယုံလိုက်စားခြင်းတဲ့ပြောကြည့်ပါကာမဂုံအာယုံလိုက်စားခြင်းနောက်နံပါတ်2ကဒေါသကြီးခြင်းပါကြီးခြင်းဒေါသကြီးခြင်းတို့သူတော်စင်များဒေါသတွေလည်းသိပြီးတော့မပြင်းဖို့လိုတယ်ပေါ့ဒေါသတွေသိကြီးလို့ရှင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဒီစိတ်ကောင်းစေတနာကောင်းသိမဝင်ဘူးမဝင်တဲ့အတွက်ကြောင့်ကုသိုလ်တွေသိပ်မလုပ်ဖြစ်တော့ဖြစ်သွားတတ်တယ်။အဲဒါကြောင့်မို့ဒေါသမကြီးဖို့လည်းမလိုဘူးလား။လိုတယ်ဒေါသကြီးရင်သိပ်မဖြူစင်ဘူး။ပြောကြည့်ပါဒေါသကြီးရင်သိပ်မဖြူစင်ဘူး။ဘယ်နှမျိုးရတော့
ပြောပြောကြည့်ပါဦးဗါရလေအာယုံဘက်ကိုလိုက်စားခြင်းဒေါသကြီးခြင်းနောက်တစ်ခုကကြတော့နော်ထိုင်မိုင်ခြင်းတဲ့ဘာလို့ခြင်းထိုင်မိုင်ခြင်းတဲ့သူ့ရဲ့စိတ်ကထုံထုံထိုင်ထိုင်ကြီးဖြစ်နေတယ်ဆိုတာမျိုးတွေမရှိဘူးလားအေးထုံထုံထိုင်ထိုင်မနှခင်းလင်းလာလဲကြီးနေတာမရှိဘူးထုံထိုင်နေတာပဲအလုတ်သွားကြဆိုဆိုနေထုံထိုင်နေအလုတ်လုတ်ဆိုနေထုံထိုင်နေတယ်အဲ့ဒါမျိုးထုံထိုင်းနေတဲ့ပုဂ္ဂိုလ်ဒီလည်းပဲစိတ်မကြည်တဲ့အတွက်ကြောင့်သူ့ဒီရုပ်လည်းမကြည်နိုင်ဟုတ်တယ်မလားအေးအဲ့ဒါတွေမကြည်ရင်လုံရက်တွေလည်းမှန်မှန်ကန်ကန်ဖြစ်ပါမလားမဖြစ်နိုင်ဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များထိုင်းမိုင်းတာကိုလည်းပဲမွေးမထားနဲ့ထိုင်းမိုင်းတာကောင်းရဲ့လားမကောင်းဘူးကဲဘယ်နှမျိုးရပါကဲပြောကြည့်ပါဦးဗါတယ်လေကာမဂုဏ်အာယုံဘက်လိုက်စားခြင်းဒေါသကြီးခြင်းထိုင်မှိုင်ခြင်းတဲ့ဘယ်နှမျိုးရကဲနောက်တစ်မျိုးကကြတော့စိတ်ပြန့်လွင့်ပြီးပူပန်ခြင်းတဲ့ပြောကြည့်ပါစိတ်ပြန့်လွင့်ပြီးပူပန်ခြင်းအေးစိတ်ပြန့်လွင့်ပြီးတော့စိတ်တွေကလည်းမငြိမ်နော်အမြဲတမ်းပြန့်လွင့်နေတယ်ဟိုရောက်ဒီရောက်ဟိုစဉ်းစားဒီစဉ်းစားအမြဲတမ်းသူ့စိတ်ကငြိမ်နေမရှိဘူးတစ်ဖက်ကစိုးရိမ်စိတ်ကလည်းသိပ်ပြင်းထန်တယ်အမြဲတမ်းစိုးရိမ်နေတယ်အဲ့ဒီပုဂ္ဂိုလ်မျိုးတည်လေကုသိုလ်လုပ်ဖြစ်ဖို့မလွယ်ဘူးလွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်မို့စိတ်ပြန့်လွင့်ပြီးတော့စိုးရိမ်ခြင်းတဲ့ပြောကြည့်ပါစိတ်ပြန့်လွင့်ပြီးတော့စိုးရိမ်ခြင်းအဲ့ဒါမျိုးဖြစ်နေရင်လေကုသိုလ်နဲ့ဝေဒတဲ့အဲ့ဒါကြောင့်မို့ခုပေါင်းရင်ဘယ်နှမျိုးရပါလဲ၄မျိုးရခဲပြောကြည့်ပါဦးဗါတယ်လေကာမဂုဏ်အာယုံဘက်လိုက်စားခြင်းဒေါသကြီးခြင်းထိုင်မိုင်ခြင်းသိပ်ပြန်ပြီစိုးရိမ်ခြင်းတဲ့ဘယ်နှမျိုးရနောက်တစ်ခုကတန်တရားဖြစ်ခြင်းဘာဖြစ်ခြင်းဘာဆိုဘာမှနော်စိတ်ကနော်ပြည်ပြည်ကြကြသူကိုယ်တိုင်မသိဘူးအကုန်တန်တရားစိတ်နဲ့ပဲနေတယ်တန်တရားစိတ်နဲ့ဘာဆိုဘာမှမယုံလူလည်းမယုံဘာသာရေးလည်းမယုံအကုန်ဘာမှယုံတာမရှိဘူးအဲ့ဒီယုံကြည်စိတ်မရှိတဲ့ပုဂ္ဂိုလ်ဒီလည်းပဲတို့သူတော်စင်များတကယ်ကုသိုလ်လုပ်ဖို့လွယ်ရလားမလွယ်ဘူးအဲ့ဒါပေါင်းရင်ဘယ်နှမျိုးရ5မျိုးရတို့သူတော်စင်တို့ကိုယ့်ကိုယ်ကိုပြန်မေးပြီးတော့ဒီ5မျိုးထဲမှာငါတန်တန်ဘယ်နှမျိုးရှိတယ်လဲလို့ကိုယ့်ကိုယ်ကိုစဉ်းစားဖို့မလိုဘူးလားအဲ့ဒါမျိုးစဉ်းစားကြည့်လိုက်လို့တပည့်တော်5မျိုးလုံးမှဘုရားဆိုရင်တော့တော်တော်ကိုဖြူစင်အောင်လုပ်ရလိမ့်မယ်ဟုတ်တယ်မို့လားအဲ့ဒါဆိုရင်တော့ဖြူစင်မှုရတော်တော်လေးကိုတို့သူတော်စင်များလုတ်ယူရလိမ့်မယ်အေးကိုယ့်ရဲ့စိတ်ကဒီအာယုန်နေတဲ့မှာဘယ်တရားကိုငါဖြတ်နိုင်လောက်တလဲလို့အရင်ရွေးပြီးတော့စွန့်နိုင်တယ်မရဆန့်ရှင်းအောင်လုပ်ဖို့မလိုဘူးလားအဲ့လိုဆိုတော့ဒီနေရာမှာကာမဂုဏ်အာယုန်ဘက်ကိုလိုက်စားခြင်းဆိုတော့ကာမဂုဏ်ဘက်မှာပျော်တယ်ဆိုတာကဘာလို့သူအဲ့ဒီဘက်မှာပျော်တာလဲလို့ပြောသူဗာနမိတ်ကြောင့်ဗာနမိတ်ကြောင့်သူဗာနမိတ်ဆိုတာကตาญาติยาดาลีก็ก้าวเลยดาลีก็ลับไปเอ้าน่ะမျိုးအမြင်နဲ့စိတ်ကအဲ့ဒီဘက်မှာပဲตาญาနေတာလေးကြောင့်လှတယ်လို့မြင်နေတာလေးတွေကြောင့်ပြဿနာတက်နေတာမရှိဘူးလားအဲ့ဒီသုဘနမိတ်ထားထားရင်တို့သူတော်စင်များကာမဂုဏ်ကမလွတ်နိုင်ဘူးဘာကမလွတ်နိုင်ဘူးကာမဂုဏ်ကမလွတ်နိုင်အဲ့ဒါကြောင့်မို့ဒီဟာတွေကိုတဖြည်းဖြည်းနဲ့ဖြောက်ယူဖို့လိုသလားမလိုဘူးလားအဲ့ဒါဖြောက်တဲ့စနစ်ကိုလည်းစာပေမှာပေးထားတာရှိတယ်။သို့သူတော်စင်များစိတ်ဖြူစင်အောင်ပြုလုပ်နည်း၅ပါးတဲ့ပြောကြည့်ပါဦးဗါတယ်လေ။ဘာ၅ပါးစိတ်ဖြူစင်အောင်ပြုလုပ်နည်း၅ပါးအဲ့ဒါစိတ်ဓာတ်တွေကိုဖြူစင်အောင်လုပ်မယ်ဆိုရင်သို့သူတော်စင်များကနော်ပထမဆုံးကာမဂုဏ်အာယုန်ဘက်ကိုတည်နေတဲ့စိတ်ကိုဖြူစင်အောင်လုပ်မယ်ဆိုရင်ဘာတွေလုပ်အောင်ဆိုနံပါတ်1ကမတင့်တယ်ဘူးလို့မြင်နိုင်အောင်ကြိုးစားရမယ်တဲ့ပြောကြည့်ပါမတင့်တယ်ဘူးလို့မြင်နိုင်အောင်ကြိုးစားရမယ်အာမတင့်တယ်ဒါကခဏပါဘာမှဟုတ်တာမဟုတ်ဘူးအေးဒါတွေကရည်ရှိမဟုတ်တဲ့လုပ်ငန်းပဲအဲ့ဒီသဘောမျိုးလေးမြင်နေအောင်တက်နိုင်တယ်မြတ်တို့သူတော်စင်များစိတ်အသိလေးထားဖို့မလိုဘူးလားမတင့်တယ်ဘူးလို့စိတ်မှာမွေးရမယ်တဲ့ပြောကြည့်ပါမတင့်တယ်ဘူးလို့စိတ်မှာမွေးရအ
ဲ့ဒီစိတ်မွေးထားလိုက်လို့ချင်းကာမဂုဏ်အာယုန်တွေတဖြည်းဖြည်းနဲ့ရော့ကြလာတယ်။နောက်နံပါတ်2ကဒေါသကိုပယ်ဖြောက်။ဘာကိုပယ်ဖြောက်တာ?ဒေါသကိုပယ်ဖြောက်တာ။ဒေါသတွေသိကြည့်ရင်ဒေါသကအပူ။ဒေါသရဲ့ဆန့်ကျင်ဘက်ကမေတ္တာ။အဲဒါကြောင့်ဒေါသတွေကြည့်ရင်ကိုယ့်ကိုယ်ကိုဒေါသကြည့်တယ်လို့သိရင်တို့သူတော်စင်များဘာလို့ရမလဲပြောရင်မေတ္တာပွားရမယ်တဲ့ဘာပွားရမေတ္တာပွားရမယ်စွန့်နိုင်တယ်မြတ်မေတ္တာဖို့မေတ္တာပွားအဲ့ဒီလုပ်ငန်းလေးတွေလုပ်ပေးရင်တဖြည်းဖြည်းနဲ့ဘာရော့မလဲဒေါသတွေရော့မယ်အဲ့လို့ဆိုတော့ကာမဂုဏ်တွေရော့အောင်မတင့်တယ်ဘူးလို့စိတ်ထဲမှာထားရမယ်ဟုတ်တယ်မလားဒေါသတွေရော့အောင်ဘာလို့ရမေတ္တာဖို့မေတ္တာပွားရမယ်ကဲနောက်တစ်ခုကထိုင်းမိုင်းတဲ့စိတ်ဗာစိတ်လေထိုင်းမိုင်းနဲ့စိတ်အဲ့ဒီထိုင်းမိုင်းနဲ့စိတ်ပျောက်ဖို့ကြတော့တို့သူတော်စင်များဘာလို့အောင်လို့ဆိုတော့ဝရိယထားရမယ်တဲ့ဘာထားရဝရိယထားရဝရိယမရှိရင်ဝရိယနဲ့မတိုက်ဖြတ်ရင်အဲ့ဒီပုဂ္ဂိုလ်ဒီထိုင်းနာမိုင်းနာပျောက်ရလားမပျောက်ဘူးအဲ့ဒါကြောင့်မို့ကြိုးစားအထောက်မှုတွေနဲ့သွတ်သွက်လက်လက်လုပ်ငန်းလုပ်မှုတွေနဲ့အေးအကုသိုလ်နဲ့ပတ်သက်ရင်လည်းပဲစိတ်ထဲမှာတို့သူတော်စင်များဟာဒီအကုသိုလ်မျိုးကိုငါမလုပ်ဘူးသေးဘူးဟာလုပ်လို့မဖြစ်ဘူးတကယ်လို့လွန်ကျူးမိသွားရင်လည်းနောက်ထပ်တော့လုပ်လို့မဖြစ်ဘူးဒီကုသိုလ်မျိုးတော့ငါမလုပ်ဘူးသေးဘူးလုပ်ဖြစ်အောင်ကြိုးစားမယ်ဒီကုသိုလ်မျိုးတော့ငါလုပ်ဘူးတဲ့ချက်လုံးမှဖြစ်မယ်အဲ့ဒါမျိုးလုံးလဝရိယတင်ထားရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့ထိုင်းနာမိုင်းနာတွေပျောက်သွားတယ်တဲ့အဲ့ဒါကြောင့်ထိုင်းမိုင်းနာကိုဘာနဲ့ဖြောက်ရမလဲဝရိယနဲ့ဖြောက်ရမယ်တဲ့ပြောကြည့်ပါထိုင်းမိုင်းနာကိုဝရိယနဲ့ဖြောက်ရကာမဂုဏ်ကိုဗာနဲ့ဖြောက်မတင့်တယ်ဘူးဆိုတဲ့စိတ်နဲ့ဖြောက်ရမယ်နောက်ဒေါသကိုဗာနဲ့ဖြောက်မေတ္တာနဲ့ဖြောက်ရမယ်ထိုင်းမိုင်းနာကိုဝရိယနဲ့ဖြောက်ရမယ်ကဲနောက်တစ်ခုကြတော့ဒုသူတော်စင်များခုနတော်ကစိတ်ပြန့်လွင့်တာလို့စိုးရိမ်စိတ်တွေလွန်ကဲတာလို့အဲ့ဒါတွေကြတော့ဗာနဲ့ဖြောက်အောင်လို့တရားအားထုတ်ရမယ်တဲ့ဘာလို့ ਆ အေးတရားအထုတ်ရမယ်တရားအထုတ်တယ်ဆိုတာတမာရီလမ်းစဉ်ကသွားတာကကောင်းတယ်ပေါ့တမာရီရအောင်အရင်ဆုံးလုပ်မယ်အာယုံတစ်ခုကိုရွေးလိုက်မယ်ပေါ့ထွက်လေဝင်လေပဲဖြစ်ဖြစ်လေထွက်ရင်ထွက်တဲ့မှတ်မယ်လေဝင်ရင်ဝင်တဲ့မှတ်အဲ့ဒီလေဝင်လေထွက်လေးတွေမှတ်ရင်နဲ့စိတ်တွေဘေးရောက်သွားရင်လိုက်ပြီးတော့မှတ်မယ်အဲ့ဒါပျောက်သွားရင်ငူရင်တိုင်းလေဝင်လေထွက်ကိုမှတ်လို့မရဘူးလားအဲ့ဒါမျိုးလေးကိုယ်အိမ်မှာကိုယ်လုပ်ကြည့်တို့သူတော်စင်များစကားတာကတော့တောင်ရောက်မြောက်ရောက်နဲ့စိတ်ကတော့နဲ့ထိမ့်လို့မရဘူး။နောက်ပိုင်းမှာနာသီးပြားကိုစိတ်လေးတင်ထားပြီးတော့လေဝင်လာရင်လည်းဝင်တယ်မှတ်မယ်။လေထွက်သွားရင်လည်းထွက်တယ်မှတ်မယ်။အဲ့ဒါမျိုးရေရှည်လုပ်ပြီးရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဒီတဖြည်းဖြည်းနဲ့အာယုန်ဒီဘက်မှာမပြန့်တော့ဘဲနဲ့ငြိမ်လာတယ်တဲ့။အဲ့ဒီငြိမ်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်မှာသွားကြည့်ရင်ခုနပြောတဲ့စိတ်ပြန့်နေတာ၄ရှိသေးလားစိတ်ပြန့်ဝင်လာတွေတို့စိုးရိမ်စိတ်ပြင်းထန်လာတွေတို့အဲ့ဒါတွေမရှိတော့ဘဲနဲ့တီတီတန့်တန့်အလုံးလုံးနိုင်တယ်အဲ့ဒါကြောင့်ဒုသူတော်စင်များစိတ်ပြန့်ဝင်တာနဲ့စိုးရိမ်တာကိုဘာနဲ့ဖြောက်ရမလဲတရားအထုတ်ပြီးတော့ဖြောက်ရမယ်ကဲနောက်ဆုံးတစ်ခုတန်တရားဖြစ်တာတဲ့ဘာဖြစ်တာအေးတန်တရားဖြစ်တာအဲ့ဒီတန်တရားစိတ်ပြင်းထန်လာကြတော့ဘာနဲ့ဖြောက်ပေးရမလဲဆိုတော့ယောနိသောမနတိကာရနဲ့ဖြောက်ရမယ်ပြောကြည့်ပါယောနိသောမနတိကာရနဲ့ဖြောက်ရမယ်ယောနိသောမနတိကာရဆိုတာအကောင်းမြင်ပေးရမယ်ဘလို့မြင်ပေးရအကောင်းမြင်ပေးရမယ်ဩဒီလိုကြောင့်သူလှုပ်တာဩဒီလိုဖြစ်တာပေါ့ဩဟုတ်တာပေါ့ဒါသူလှုပ်မှာပေါ့အဲ့ဒီပုံစံမျိုးနဲ့အကောင်းမြင်ပေးရအကောင်းမြင်ပေးရင်အကုသိုလ်ဖြစ်เสียရှိသေးလားမရှိတော့အဲ့ဒါကြောင့်အကောင်းမြင်တဲ့စိတ်လေးနဲ့တို့သူတော်စင်များနေလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီတဖြည်းဖြည်းနဲ့နော်ယုံမတန်တရားတွေမပြောင်းနိုင်ဘူးလားယုံမတန်တရားတွေအဲ့ဒါပျောက်လာလိမ့်မယ်အဲ့ဒီစနစ်အတိုင်းတို့သူတော်စင်များမဖြူစင်တဲ့စိတ်ကိုဖြူစင်အောင်လုပ်လို့မရဘူးလားရတယ်အခုပြောခဲ့တဲ့ဇာတ်တွေကိုဘုရားရှင်ကိုရောမြတ်ကယဟန်တော်တိုင်းနော်ယဟန်တော်တော်တော်များများဖျားစီသွားတယ်ဆိုရင်ဒီစကားလေးကိုထက်ခါထက်ခါသုံးမပေးတယ်တဲ့နော်အေးဒီခုဖြစ်တဲ့သဗ္ဗေမာရောဂါထာလေးနဲ့ပေါ့နော်သဗ္ဗပါပတ္တအာဂရဏံ
ကုသလသုပတံပရာသစိတ်တပရိယောဓပနံဧတံဗုဒ္ဓနာသာဒနံအကုသိုလ်ရဲ့ကုသိုလ်ရဲ့စိတ်ဖြူစင်အောင်ထားဖို့ပြောကြည့်ပါအကုသိုလ်ရဲ့ကုသိုလ်ရဲ့စိတ်ဖြူစင်အောင်ထားဖို့ရေအေးဘာသာတရားကိုလိုက်စားတယ်ဆိုတာဒီ၃မျိုးဒီပရာဏပဲဟုတ်တယ်မလားဒီ၃မျိုးတဲ့ကအကုသိုလ်ဆိုရင်လျှော့ချရမယ်ကုသိုလ်ဆိုရင်တက်နေသမျှလုံးဝမယ်စိတ်ဓာတ်ကိုကျတော့ဖြူစင်အောင်မွေးဖို့လိုသလားမလိုလားအဲ့ဒါမျိုးဒုသူတော်စင်များပြုစုပြောထောင်ပြီးတော့ကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင့်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ဦးစင်ဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဤကုန်းချုပ်နေနဲ့တင်ပြရရင်တရားကောင်းစီဗာပေးထားလေဗုဒ္ဓဟောကြားသုံးမစကားအဲ့ဒီဟောခဲ့တဲ့တရားကိုပြန်လည်ပြီးတော့ဤကုန်းချုပ်ရရင်အကုသိုလ်အကြောင်းပြောခဲ့တယ်။ဘာအကြောင်းအကုသိုလ်အကြောင်းအကုသိုလ်၁၀မျိုးရှိတယ်တဲ့။သတ်ဖြတ်နှိမ့်ဆက်ညင်မှန်ခြင်းရဲ့သူတော်ဘာပစ္စည်းကိုခိုးယူခြင်းရဲ့သူတော်ဘာသမယားကိုပြစ်မှတ်စော်ကားခြင်းရဲ့လိန်ညာပြောဆိုခြင်းရဲ့ရန်တိုက်ပေးခြင်းရဲ့ကြံ့ကြံ့ထန်ထန်ပြောဆိုခြင်းရဲ့နောက်အကျိုးမရှိတဲ့စကားပြောဆိုခြင်းရဲ့သူတော်ဘာပစ္စည်းကိုအချောင်ရအောင်ကျင့်စီခြင်းရဲ့နောက်သူတော်ဘာဘဝကိုဖြစ်လို့ဖြစ်စီကျင့်စီခြင်းရဲ့အမြင်အယူလွဲမှားခြင်းရဲ့တဲ့ဒါကဘဝကိုဒုက္ခပေးတဲ့တရားသွားပြီးတော့မလုံနဲ့ဟုတ်တယ်မို့လားနောက်ဘဝအကူအညီပေးတဲ့တရားကကုသိုလ်တရားဘယ်နှပါးရှိလဲ10ပါးရှိတယ်ဘေးကံစွန့်ကြဲခြင်းသီလစောင့်တည်ခြင်းတရားအားထုတ်ခြင်းကြည့်သူတို့ကိုယုတ်သေးလေးစားခြင်းဝေယဝိသလှုပ်ခြင်းကုသိုလ်လုပ်ပြီးရင်မျှတမ်းပေးဝေခြင်းသူတော်ဘာကမျှဝေရင်ကိုကသာဓုခေါ်ခြင်းတရားနာကြခြင်းတရားဟောကြားခြင်းနောက်အမြင်အိပ်ပါတယ်လေအမြင်အယူဖြောက်မှတ်ခြင်းဘယ်နှမျိုးလဲအေးအဲ့ဒီ10မျိုးသောတရားကတော့တန်တရာမာယောပစ္စုပန်မာယောအာကိုရတဲ့တရားမျိုးစွန့်နေတဲ့မြတ်လို့ပို့မလို့လားလို့တယ်ကဲနောက်တစ်ခုကတို့သူတော်စင်များကိုယ့်ရဲ့စိတ်လေးကြည့်လိုက်စိတ်လေးမဖြူဘူးမတန့်ရှင်းဘူးဆိုတာဟာတဲ့ဘယ်နှမျိုးရှိလဲ၅မျိုးရှိတယ်အဲ့ဒါဘာတွေရှိရင်မတန့်ရှင်းတာလဲလို့ပြောရင်ကာမဂုဏ်အာယုံဘက်ကိုလိုက်စားခြင်းဒေါသကြီးခြင်းထိုင်မိုင်ခြင်းစိတ်ပြန့်လွင့်ပြီးစိုးရိမ်ခြင်းနောက်တန်တရာဖြစ်ခြင်းအဲ့ဒီ၅မျိုးနဲ့လဲနေရင်အဲ့ဒီပုဂ္ဂိုလ်စိတ်မဖြူစင်မဖြူစင်ရင်ကုသိုလ်ဘက်ကိုညှို့ဖို့လွယ်ရလားမလွယ်ဘူးအဲ့ဒီစိတ်လေးကိုဖြူစင်အောင်ဒုသူတော်စင်များပြန်ပြီးတော့တန့်ရှင်းရေးလုပ်မယ်ဆိုရင်ကာမဂုဏ်ဘက်လိုက်တယ်ဆိုတာตาရာစိတ်လေးကြောင့်နော်တင့်တယ်တယ်လို့မြင်နေလို့အဲ့ဒါကိုမတင့်တယ်ဘူးလို့ပြောင်းပြီးတော့စိတ်ကခံစားပေးရအဲ့ဒါဆိုရင်တဖြည်းဖြည်းကာမဂုဏ်ညော့မယ်နောက်ဒေါသတွေသိကြည့်ရင်ဘာနဲ့လို့ပါမေတ္တာပွားများရမယ်။ထိုင်မိုင်းနေတာကြတော့ဝရိယနဲ့တိုက်ချက်ယူရမယ်။ဟုတ်တယ်မလား။ကဲနောက်တစ်ခုကစိတ်တွေပြန်လွင်နေ၊စိုးရိမ်စိတ်တွေဖြစ်တယ်။အဲ့ဒါကိုကြတော့ဘာနဲ့ဖြတ်ပေးရမလဲ။တရားအထုတ်ပြီးတော့ဖြတ်ပေးရမယ်။နောက်တန်တရားကိုကြတော့ဘာနဲ့လဲ။အေးအကောင်းမြင်ပေးလိုက်ရ။ယောနိတော်မနတိကာရထားပြီးတော့ဒုသူတော်စင်တို့ရဲ့စိတ်ချူစင်နိုင်လေလေကောင်းနေလေပဲ။ဟုတ်တယ်မလား။အဲ့ဒါကြောင့်မို့ဒုသူတော်စင်တို့ဒီလည်းပဲမိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်တန်တန်မိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်တန်မှာဘုရားရှင်ကိုတော်မြတ်ရဲ့ဆုံးမဩဝါဒဖြစ်တဲ့မကောင်းမှုကိုရှောင်မယ်ကောင်းမှုကိုဆောင်ထားမယ်စိတ်ဓာတ်လေးကိုဖြူစင်အောင်မွေးပြီးတော့ကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင့်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း